तन्हा औषधि तन्हा से या मनीदा फुएशा से यादि यादि औषा चितुबा सुखा त्वायामि तयो एरी तन्हा ये सीखाया गो नो कुआ मलाई मियाँ ने चूजा वेरो नीजा बुप्पे पारे एरी तन्हा ये ले वे ले या नो बूढ़ ना बागा रो शरुदिया लोबा नो लोबा आओगा देखी ने माना बोले एरी देखी देखी का नास्वेबे सोसोगा मोहागा पुगु तरवा नाबे लो अम्यमा ओं लुटा रागो ऐरा गो देखी का अम्मान युलाई तो अयुमा पियतवा बारे मोहागा अम्यमा जिरे देखी का अयुमा द्वारे अयुमा आलू ये अच्छी गं गरो नास्वेबे ले प्यागा नो सरो ती युनन नबा तनी भी खाना नबा ये असुगो तं पुगु तरवा नबे लुडा स्वे युरे हागा डा देखी तक्काया देखी डो तु कोरा बारे अयुमा ऐरी अयुमा बो अच्छी कामिरो ना कांसा ये ट्वेस्सो बिरो नो भादा अयुवारा ले अम्युम्युवे नहीं ये युवारा रे अले अम्युम्युवे ऐरी युवारा अम्युम्युवा ले बे को अम्मा मती डे खाजारा अम्मा डी बे युमी द्वारा बे ताजा अगुसे ने युवारा रे ताऊंची ची डे का पामा रो दिए युवारा रे चारो बुढ़ा बादा अम्मीने जे अम्मा डी युवे नो दिए अम्मा रे आलू ये पियन्यं तरकाना ऐरी नावे नास्वे लेरी सारो अपे ये तो लम्मा या धारा ने टूटे सारो तकाया धीठी सी निधम्या अपे मल्लो पूरे अपे मल्लो पूरे नो एरो गुआ कुदो कामुदे खारे अम्या लुटारो गुदोरे सपे नहीं नो गुआ तत्ता द्वारा वाली मचा वाली ए लुमा मल्लो ये ना अपे द्वारा भाभे एरो दुम्या सो अभिया गाले बे नो ऊ गाँव जब मी लाउ नि जागो मैं मी रे को ये यम्बा लं सू नि जागो ती लागो नौ पी रो ध्यान यागो मकुता मी रे तक गाया दे ठी फ्याउ नाइ नो वी पदना दया शुपा रे व्या दी ठीक ताई टो ने दा एम नान ये ची रे भैया नो दी तक गाया दे ठी का एम नान चौक से गाँव ना बा ताजा एरी ना स्वे बोले बे นนกัวเนเนเนไหนตําหญ่บ่เปียเอออัตตปรสุรญีญญญญดิเอออมิตรตะบอกัวญญญตุ้งไหนดอดิงาซวยกูเนเนผ่อไหนมาดิปี้รอมานะท่องทัววิจวาเอราเลยงาปอมาฉีคันปี้รอท่องทัววิจวาดาเปนอกัวโมหะกะงางาลุเมียนอองลุถาดอโลภะกะเลดางาเปสุปี้รอต่ําเมตวยดาเลเปีย เนาะเดี๋ยวอัตตตมะปีมานัตถิมิมิกูแท้กูฉิตะตุไม่ใช่ปูဆိုတဲ့ဟာအဲ့တော့လောဘလည်းကိုယ့်ကိုအချက်ဆုံးအဲ့တော့ဒိဋ္ဌိကလည်းဒါငါငါဆွဲပဲเนาะငါငါရဖို့ပဲငါဖို့ပဲအဲ့ဒီမာနလည်းငါဘောချီခံပြီးတော့ငါအသိဆုံးငါတတ်ဆုံးဆိုတော့တော့မောက်မာတယ်မောက်မာတယ်ဝိကြွားတယ်ဆိုတဲ့ဟာအဲ့တော့ဆရာတို့ဒီသုံးကောင်ကဂုဏလို့ဒါလောဘဥစ္စုပဲ เออโลภะสိတ်มาดิฐิရှင်เนี่ยมานะเนี่ยရှင်เนี่ยเนาะเออดิฐิဖြစ်ရင်ဖြစ်ဖြစ်มานะဖြစ်နေဖြစ်ဖြစ်โลภะหมู่สိတ်ဖြစ်နေပြီတို့ကိုอ่ะติဖို့ဖြစ်ပါတယ်แกနောက်ทุกข์ก็တော့ဆရာတို့สัมมัตนา 68 ကိုတော့ဘာစီစိန်ချမ်းသာကိုညူဆူခြင်းမနာလိုခြင်းတော့ဘောမစ္စရိယမိမိစီစိန်ချမ်းသာကိုလျှောက်ခွက်ခြင်းဝန်တူခြင်းနှမျောခြင်းတော့ဘောကုတ်ကုတ်ဆတ်ယုခဲ့မိတော်ဒုစရိုက်မပြုတ်ခဲ့မိတော်သူစရိုက်တို့ကိုနောင်တတဖန်ပူပန်ခြင်းတော့ဘောဒေါအိတ်မေကုတ်ဒေါစတုဒေါတာအိတ်တာမစ္စရိယကုတ်ကုတ်ဆတ် အဲ့ဒီဒေါသတုတ်ဆိုတာလေဒေါသစတုတ်ကရဲ့အတူကောင်လို့တို့လို့သိပါနော်ဒေါသဥစု၄ခုအဲ့တော့ဒီဒေါသဥစု၄ခုရဲ့
အကြောင်းအခြေကလေးကိုစာမျက်နှာ62အောက်ဆုံးပိုင်းမှာပြထားပါတယ်ဒေါသနဲ့တူသောအပြစ်တွေမရှိလို့ဖရာဟောထားတာနဲ့အညီတဲ့ဒေါသသည်အဖြက်စီးတဆုံးတရားဖြစ်ပါတယ်တဲ့မွေပွေးမွေဟောက်နဲ့တူတယ်တက်ကြွတဲ့ဒေါသကသာဖြက်စီးတတ်တာမဟုတ်ဘူးဆုံနစ်တဲ့ဒေါသကြောင့်ဖြစ်တဲ့စိတ်ပြက်ခြင်းကြောက်လခြင်းဝမ်းနည်းပူဆွေးခြင်းငိုကြွေးခြင်းစိတ်နှလုံးမသားရခြင်းလွန်ကဲစွာပူဆွေးခြင်းတို့ကလည်းပဲကိုယ်စိတ်နှစ်ပါးကိုပျက်စီးစေကြတယ်။ဒါကြောင့်ဒေါသကလည်းအဖြက်စီးတတ်ဆုံးတရားပါ။နော်သူကကြံတန်ခက်ထန်တဲ့သဘောစိတ်ဆိုးစိတ်ပြက်တဲ့သဘောဖြက်စီးတတ်တဲ့သဘော။နော်ဒါကြောင့်ကောင်ကငါဆွေးငါပေါ်မှာခြေခံပြီးတော့ငါလာထိရင်နော်ကောင်ကမာနကမခံဘူး။အဲ့တော့ငါထိရင်တော့မီးပွေသွားမယ်ပေါ့ဗျာ။နော်အဲ့တော့ဒီဒေါသကအကုန်ကလို့လက်တုပ်ပြန်လာပဲနော်လက်တုပ်ပြန်လာပဲကိုကဖြက်စီးတာပဲအဲ့တော့ဒေါသက तू ကမထကြွခင်တော့ချိန်လိုက်တော့ငြိမ်ဝတ်နေတဲ့အခါကျတော့မွေပွေးမွေဟောက်တဲ့အသားလေးခွေပြီးတော့ငြိမ်နေတာနဲ့တူတာပေါ့ချိန်လိုက်တော့ဟာဒီကောင်းဒီအန္တရာယ်မရှိဘူးထင်တယ်ဒုက္ခလေးနဲ့သွားတူလိုက်တယ်တခါတည်းရှဲဆိုတာနဲ့နော်ဘပင်းကြီးထောင်တော့ပေါက်တော့မယ်ဆိုတော့ဒီတိုင်းနဲ့အဲ့တော့ဒေါသမထွက်ခင်ကတော့ဟာနော်ကြည်လိုက်တော့အင်းနံစိတ်ကောင်းတယ်လို့ထင်ရတယ်အဲ့ဒီဒေါသထွက်လာပြီဆိုရင်တော့တိတ်ကြောက်စရာကောင်းတာပါပဲနော်ဒေါသကပြီးတော့ဆရာတို့တက်ကြွတဲ့ဒေါသကသာဖြက်စီးတတ်တာမဟုတ်တဲ့ဆုံနစ်တဲ့ဒေါသနော်ဆုံနစ်တဲ့ဒေါသလည်းဖြက်စီးတတ်ပါတယ်တဲ့အဲ့တော့ဆရာတို့တက်ကြွတဲ့ဒေါသကိုကစိတ်ဆိုးရီဆိုတာနဲ့ဘာဖြစ်လဲနော်ဆရာတို့စိတ်ဆိုးတာနဲ့နှလုံးခုန်မြန်လာတာပဲဒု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 မြန်လာတယ်။နော်ဘာဖြစ်လို့နှလုံးခုန်မြန်တယ်လဲဆရာတို့ပြန်စဉ်းစားကြည့်လိုက်။ကိုကဒေါသဖြစ်လာပြီဆိုရင်အဲ့ဒါယံဖြစ်တော့မှာပေါ့။နော်ယံဖြစ်မယ်ဆိုရင်ထိုးလာချိတ်လာဆိုတော့ကိုကခွန်အားမလိုဘူးလားထိုးဖို့ဆိုခွန်အားလိုလား။အဲ့ဒါနှလုံးကမြန်မြန်ခုန်တာကသွေးပုတ်ပေးတာတည်းဗျာ။နော်ဒီဟာတခါတည်းသွေးတွေရလာတော့တော့ဒေါသထွက်လာတယ်နဲ့ဆရာတို့ကြည့်လိုက်ဟောပါးတွေနီးလာတာ။နော်ဒီကဒီနရွက်တွေအစွမ်းတွေနီးလာပြီနှာခေါင်းဖျားတွေနီးလာပြီเนาะအဲ့တော့သူ့ကြည့်လိုက်ရင်လည်းတခါတဲ့ဘလူးတိတ်တပက်တွေပူးတယ်လို့ပဲတခါတဲ့เนาะတုံခါလာတယ်အင်မန်လှတဲ့မျိုးသမီးတွေဆိုရင်တခါတဲ့အင်မန်ကြောက်စရာဘလူးမကြီးဖြစ်သွားတာပဲเนาะအင်မန်ကြောက်စရာဘလူးမကြီးဖြစ်သွားတာပဲဗျာအဲ့ဒီဒေါသလေးအဲ့တော့နှလုံးခုန်ပြီးတော့တွေးပို့တဲ့နေရာမှာ40ရာခိုင်နှုန်းကဥနှောက်ကိုပို့ရတယ်ဗျာအဲ့တော့ဥနှောက်ကအများဆုံးအလုပ်လုပ်ရတဲ့သဘောဒါသွေးအများဆုံးလိုတဲ့သဘောဥနှောက်စီတက်တဲ့သွေးကြောတွေကအမြင့်သေးသေးလေးတွေအဲ့တော့ဒီကနှလုံးကကြက်ကြက်သွားတခါနဲ့ညှစ်ပြီးတော့ပူရတယ်ဆိုပရက်ရှာကတက်သွားတာပေါ့သွေးဖိအားမြင့်သွားတဲ့ခါကျအဲ့ဒီသွေးမြင့်ကြောတွေပြတ်တယ်ဗျာပြတ်နေအဲ့ဒါသေတာပဲဒါကြောင့်သူများကိုမတက်ခင်ကိုအရင်သေတယ်ဗျာနော်ပြီးတော့အဲ့ဒီဆုံနစ်တဲ့ဒေါသကကွန်းကလူကိုကအလုတ်ကသိမြားနေတယ်အခါကိုအထက်ကလူကြီးကခိုင်းတဲ့အခါကျတော့ကိုကလည်းမငင်းလို့လည်းမရအောင်ပြန်ပြောလို့လည်းမရအောင်တခါတည်းကုန်းပြီးတော့လုံနေအဲ့ဒါဆိုရင်တော့เนาะဒါကွန်းကပြောတဲ့ tension ပဲเนาะဒါဆရာတို့ stress and strain ဆိုတဲ့ဟာအဲ့ဒါเนาะဆရာတို့စိတ်ဖိစီးမှုခေါ်တယ်အဲ့ဒီစိတ်ဖိစီးမှုဖြစ်လာပြီဆိုရင်လည်းအဲ့ဒါမကျေနပ်ဘူးဖြစ်လာရင်လည်းပဲကွန်းကဒီတွေးလေပတ်မုန်းနေမှမမှန်ဘူးဒီဆရာတို့အစာအိမ်ကနော်ဒီအစာခြေတဲ့ဟာတွေကလည်းပုံမမှန်တော့မမှန်တော့ဘူးဆိုတော့အဲ့ဒါလိုလားစိတ်ဓာတ်ဆိုရင်သမင်းဆက်မစားနဲ့တာကောင်းတယ်ဗျာ။ဘာဖြစ်လို့လဲဆက်စားရင်လည်းအစာမကြည်ဘူးလေဗျာ။အဲ့တော့အဲ့ဒါလိုနော်ကိုကပူပင်တွေသိပ်များတဲ့လူတွေဆိုရင်ဘာဖြစ်တယ်လဲ။အစာအိမ်ယောဂါလာတာပဲ။နော်အစာအိမ်ယောဂါကနေပြီးတော့ရှားတို့ကြောနာတဲ့ရင်အောက်တဲ့စသဖြင့်အဲ့တော့ယောဂါမျိုးစုံလာပါတယ်။နော်ယောဂါမျိုးစုံအခုဖြစ်နေရတာအဓိကအကြောင်းရင်းကတော့အဲ့ဒီဒေါသပဲ။ဒီဒေါသပဲเนาะအဲ့တော့ဘုန်းကဆရာတို့ပြောတဲ့သောကပရိဒေဝဒုက္ခဒေါမနတဥပါယတာအဲ့တော့မြတ်စွာဘုရားကဇာတိမွေးဖွားတယ်ဆိုရင်ဇရာမရဏလာမှာပဲเนาะဇရာကအုံမင်းတယ်မရဏကသိမယ်သိရမှာပဲမွေးဖွားလိုက်ရင်သိရမယ်ဟိုရမှာပြီးတော့သောကစိုးရင်ပူပန်တယ်အဲ့ဒီစိုးရင်ပူပန်နေတယ်ဆိုရင်အဲ့ဒါဒေါသမှုစိတ်ဖြစ်နေတာပဲဒေါသပဲเนาะအဲ့တော့သောကပရိဒေဝငိုချွေးတယ်ဒါကပူပြီးတော့စိတ်ကနော်ပူဆွေးသောကဖြစ်လို့ငိုတာပဲပြီးတော့မှသောကပရိဒေဝဒုက္ခကိုဆင်းရဲတယ်နော်ဒေါမနတစိတ်ဆင်းရဲတယ်ဥပါယတအ
ကြီးကျယ်ပူလောင်နေတော့အဲ့ဒါအလုံးကဒေါသမှုစိတ်ပဲနော်အဲ့တော့ဆရာတို့ဒေါသကြောင့်အဲ့ဒါတွေဖြစ်တယ်အဲ့ဒါတွေဖြစ်နေဒေါသမှုစိတ်ဖြစ်တယ်တလို့သိပါပြီးတော့သူ့ရဲ့တွဲပဲအိတ်တာမစ္စရိယအိတ်တာကနော်အိတ်တာကကိုယ့်ထက်တာမနာလိုတာအိတ်တာကသူများအာယုံယူတယ်သူများကကိုယ့်ထက်တာသွားလို့ကိုကနော်ကိုကမကျင်တတ်တော့ဘူးနော်ကိုကအလိုမချတော့ဘူးအဲ့တော့တူတူလုံနေတဲ့သူရာဓုတက်တယ်ကိုမတက်ဘူးဘာဖြစ်သွားပြီလဲဒါဆိုရင်ကိုကမချင်တတ်ဘူးပေါ့ဟာဒီလူကတော့ခါရအထက်ရရှိနေအတင်းသွားသွားပြီးတော့နော်ဖားလို့ဖားလို့လက်ဆောင်ပေးလို့သူရသွားတာပဲစသဖြင့်ဟောနော်ကုံသေးချင်းဟိုမှာဈေးဆိုင်ချင်းဟာသူဆိုင်သိရောင်းရတယ်ကိုဆိုင်မရောင်းဘူးဆိုအဲ့ဒါမချင်တတ်ဘူးပေါ့ဗျာမချင်တတ်တဲ့အခါကျအဲ့ဒါတခါလေကိုကစိတ်ဆင်းရတာပဲနော်ကိုထက်တာမနာလို့သွားလို့ဖြစ်သွားရင်အဲ့ဒါ तू ကိုသူဘာမှမသိဘူးကိုကစိတ်ဆင်းရနေရတယ်miss oh misriya ga no ko ko ayun yu de ko ko ayun yu de ko ga tu mya de ta ni de khwi yi de tu mya de po ya ni de ko ya de lu tu mya ma ya si chin mu bya no ko ya de lu tu mya ma ya si ko ya tha de pisi ausa de le tu mya ne ma sat san si chin mu ma sat san si chin mu so yin ma hmya wi chin mu bo a lo ko si ma pisi la taung ni ha bo နော်ပောက်တူးလေးရှိလားခဏလေးပေးပါရေပုံးလေးရှိသလားဆိုရင်တော့ကိုကမပေးကြတော့မရှိဘူးအဲ့တော့မရှိဘူးပြောလိုက်တာပြီးတော့အာဝါတမစ္စရိယဆိုတာကိုရဲ့နေရာထိုင်ခင်းနော်ဧည့်သည်လာတယ်ဆိုရင်လေဦးတနေ့တော့ရွှေဧည့်သည်ပေါ့လေနောက်တနေ့ကျတော့ငွေဧည့်သည်နောက်တနေ့ကျတော့ကြီးဧည့်သည်ဆိုတော့ကိုကမချိနှတ်တော့ဘူးဆိုတဲ့ဟာနော်အဲ့ဒါအာဝါတမစ္စရိယကုလမစ္စရိယကိုဆွေမျိုးတွေနော်ကိုနဲ့အဆင်ပြေနေတာသူများကိုသွားအဆင်ပြေတယ်ဆိုတော့ကိုကမနဲ့တတ်တော့ဘူးပြီးတော့ကိုကပညာတွေတတ်တာကိုပညာမပေးချင်ဘူးတဘောမပြပြခြင်းဘူးအဲ့ဒါကမစ္စရိယပဲအဲ့ဒီကွန်ကမရိယာရှာတို့ပြောတော့မလှူခြင်းမတတ်နိုင်အောင်အဲ့ဒါကစီနေကောတရားဆိုတော့လည်းမစ္စရိယပဲနော်အဲ့တော့အဲ့ဒီအိတ်တာမစ္စရိယကအလိုလိုနေရင်းနဲ့စိတ်ဆင်းရဲစေတာတဲ့တရားမင်းကမြတ်စွာဘုရားမေးဘူးတဲ့နော်တချို့သောနတ်တွေလူတွေတဲ့သူတို့စီမအားလုံးပစ္စည်းဥစ္စာတွေပြည့်စုံနေတာတဲ့ဘာဖြစ်လို့သူတို့စိတ်မချမ်းသာတာလဲဖះကအိတ်တာမစ္စရိယရောက်ပဲတဲ့ဗျဒါကြောင့်အိတ်တာမစ္စရိယလည်းတော်တော်ဆိုးတာပဲနော်တော်တော်ဆိုးတာပဲဒါကြောင့်ဆရာတို့မာစီဆရာတော်ဖះကတော့အဲ့ဒီမာစီအိတ်တာအဝင်ဝမှာကိုဆောင်ဖို့ရေးပြထားပါတယ်နော်အဲ့တော့မနာလိုကင်းဝန်တူရှင်းလက်ငင်းချမ်းသာသည်စာမျက်နှာ63မှာဆရာတို့အဲ့မှာစာလုံးအနက်လေးနဲ့ပြထားပါတယ်အဲ့ဒီကုတ်ကုတ်ဆာကနောင်တရဖန်ပူပန်တယ်နောင်တရဖန်ပူပန်နေဆိုတာကိုကမကောင်းမှုလုပ်ပြီးတော့ကိုကစိတ်မကောင်းပြန်ဖြစ်တယ်။နော်မိဘစိတ်မကောင်းအောင်မိဘကိုကနော်ကိုကမိဘစကားနားမထောင်နဲ့ကိုကရှောက်လို့တော့မိဘစိတ်မချမ်းမသာဖြစ်တဲ့နောက်မှာဟာငါမှားသွားတယ်ဆိုပြီးတော့ကိုကပြန်တော့စိတ်မကောင်းတာ။ပြီးတော့ကောင်းတာတွေကိုလှုပ်သိရသားနဲ့မလှုပ်လိုက်မိတာ။ဟာငငယ်တုန်းကငါတက်ကူတက်တုန်းကငါကနော်အပျော်မကျူးပဲနဲ့ကျူးစားလိုက်လိုက်ငါလည်းဆရာဝန်ဖြစ်နိုင်တယ်အင်ဂျင်နီယာဖြစ်နိုင်တယ်ငါကမကြိုးစားတဲ့တော့ဟောငါဘွဲမရတဲ့ခါငါကတခါတည်းအောက်တန်းစီးလောက်နဲ့ငါလုံနေရတယ်ဆိုတော့ငါတငယ်ချင်းကတော့ဟာတခါတည်းနော်သူကရှောင်းဝန်ကြီးတွေပါတယ်ဖြစ်အဲ့တော့မှကစိတ်မကောင်းဘူးဆိုတော့အဲ့ဒါကုတ်ကုတ်ဆပဲနော်အဲ့ဒီကုတ်ကုတ်ဆကကငါလို့သွားပြီးတော့နောင်တရဖန်ပူပန်နေတဲ့အတွက်ဘာကြိုးမှမရှိနော်အဲ့တော့အင်္ဂလိပ်စကားကတော့ don't cry over spilled milk လို့သူကသုံးတာဖိတ်သွားတဲ့မြို့အတွက်သွားမငိုးနေပါနဲ့ပေါ့ငိုခြင်းအဖြစ်ဒီမြို့ပြန်ရမှာမဟုတ်ဘူးเนาะကိုကကွန်းကလို့စိတ်မချမ်းမသာဖြစ်နေတဲ့အတွက်ကိုကစိတ်မချမ်းသာပဲအဖတ်တင်တယ်အကုသိုလ်ပဲဆက်ဖြစ်တယ်ကောင်းကျိုးမရဘူးเนาะဒါကြောင့်ဆရာတို့ကအဲ့ဒီဒေါသအုပ်စုเนาะဒီဒေါသအုပ်စုဒေါသအိတ်တာမစ္စရိယကုတ်ကုတ်ဆအဲ့တော့ဆရာတို့တခါနဲ့စိတ်ဆင်းရဲအောင်လုပ်နေတာဒီအုပ်စုပဲနော်ဒါကြောင့်တို့ကိုတိပြတော့အဖြစ်မခံနဲ့ပေါ့ဗျာဒါတွေအဖြစ်မခံတို့မဖြစ်ပါဘူးနော်ကိုကပယ်လိုက်လို့ရပါတယ်ကဲနောက်တစ်ခုကတော့ဆရာတို့နောက်ဆုံးအုပ်စုကတော့စာမျက်နှာ61ဂါကြီးအုပ်စုအဆုံးသတိခေါ်နောက်ဆုံးစီရသိသုံးပါးကတော့ဌိနစိတ်ဤအမှု၌လေးလံထိုင်မိုင်းခြင်းစိတ်မခခြင်းတဘောမိဒ္ဒစီရသိတို့ဤအမှု၌လေးလံထိုင်မိုင်းခြင်းမခခြင်းတဘောဝိဇိကိစ္စယရဏ၃ပါးသစ္စာ၄ပါးကံတရားစသည့်ကုသိုလ်ရေး၌ယုံမှတန်ရဖြစ်ခြင်းသဘောဆောင်ဘုကထိမိဝိစီသုံးတိထိနာမိတဝိဇိကိစ္စအဆုံးအကုသိုလ်စီရသိ၃ပါးဖြစ်ပါတယ်
เนาะทีนากะสิทธิ์เลี้ยงไถ่ไม้ออกเออสิทธิ์กะเนาะสิทธิ์มะขะออกหลุดดิสอสิทธิ์เลี้ยงไถ่ไม้นี่ซะอันน่ะปิ้งยิดตาเวเนาะปิ้งยิပြီးတော့ไง่มีละแลที่ဖြစ်သွားတာအဲ့ဒါทีนาပဲပြီးတော့မိဒါကစေတသိက်တွေအမှုမှာလေးလံထိုင်မိုင်းအောင်လုပ်တယ်ဆိုတော့စိတ်ရောစေတသိက်ရောလေးလံထိုင်မိုင်းတယ်ဆိုတော့ဆရာတို့ကဘာမှမလုပ်ခြင်းပဲနဲ့เนาะပြင်းပြီးတော့ငိုက်ပြီးတဲ့အထိဖြစ်တာတို့ပါပဲတော့ထိနာမိဒါဖြစ်နေဘာကုသိုလ်မှမရဘူးเนาะအဲ့တော့ငိုက်ပြီးနေပြီဆိုရင်အဲ့ဒါကုသိုလ်စိတ်ကိုမဖြစ်ဘူးတော့အကုသိုလ်ပဲဖြစ်တယ်လို့တလို့သိပါတော့ဆရာတို့တရားအထုတ်တဲ့အခါကျရင်အများဆုံးဒုက္ခပြေးတာထိနာမိဒါပဲနော်အဲ့တော့ကိုကအလုတ်တွေကိုမလုတ်ဘူးဆိုရင်အလုတ်မရှိရင်တော့ရပြင်းတာပဲနော်ပြင်းပြီးတော့အဲ့ဒါကိုကတခါအိရာတော့ဝင်တော့ငါတော့အိတ်လိုက်တာပဲအိတ်လိုက်တယ်ဆိုတော့အချိန်ကြီးကအင်မနန်ဖူးတန်တဲ့အချိန်ကြီးအလကားဖြစ်သွားတာပေါ့ဗျာနော်ဒါရောက်ဆရာတို့ကအဲ့ဒီနော်ကိုကထိနာမိတ်တာမဝင်အောင်အဲ့ဒါဝီရိယနဲ့ပယ်ရတာအဲ့တော့ကိုကကြိုးစားပြီးတော့အလုတ်လုပ်နေတယ်နော်အမြင်လက်နဲ့မှပြတ်အောင်လုပ်နေတဲ့လူကထိနာမိတ်တာမဝင်ဘူးနော်ထိနာမိတ်တာမဝင်ဘူးပြီးတော့ဝီစီကိစ္စယုံမသန္တရာဖြစ်တယ်မနီရဆရာတို့ရှင်းပြပြပြီးဖရာတရားတန်ခါနဲ့ပတ်သက်ပြီးတော့ယုံမသန္တရာဖြစ်တယ်ပြီးတော့ဖရာပြီးထားတဲ့အလေလန်းစဉ်ဟာဒီလန်းစဉ်တိုင်းကြည်ကြံသွားတယ်မဆိုရင်တခါရဲနော်နိဗ္ဗာန်ချမ်းသာလက်ငင်းခံစားမဟုတ်မဟုတ်ပါမလားယုံမသန္တရာဖြစ်ရင်တရားအမထုတ်ဖြစ်ဘူးနော်အဲ့တော့ကဲအဲ့ဒါကတော့အကုသိုလ်စေသိက်14ပါးပါအဲ့တော့ဆရာတို့သိထားတဲ့ခါကျတော့နော်တို့စိတ်မှဖြစ်ရင်ကိုသိတယ်သိရင်အဲ့ဒါနော်ကိုကပေလို့ရပါတယ်သူတို့ဖြစ်လာရင်ဒါပေနိုင်အောင်ကြိုးစားပါတဲ့တမတ်ပဒံ၄ပါးနော်ကောင်းစွာကြိုးစားအားထုတ်မှုဆိုတာပါလေဖခါကအဲ့တော့မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ကြိုးစားပါတဲ့အဲ့တော့အကုသိုလ်တွေနော်ကိုမလုတ်မိအောင်အဲ့ဒီအကုသိုလ်တွေပြောတဲ့အထဲမှာဒီအကုသိုလ်စေတသိက်လည်းပါတယ်အဲ့တော့ကိုယ်စိတ်မှမဖြစ်သေးအောင်မဖြစ်အောင်ကိုနေပါဖြစ်လာရင်အကုသိုလ်ဖြစ်ပြီးတဲ့အကုသိုလ်တွေပယ်နိုင်အောင်ကြိုးစားပါဆိုတော့အဲ့ဒါကလောဘဒေါသမောဟမာနဒိဋ္ဌိဒေါသတွေဖြစ်လာရင်ဒါတွေပယ်နိုင်အောင်ကြိုးစားပါနော်မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်လုပ်ပါဟောကုသိုလ်ကောင်းမှုကြတော့ဆရာတို့ကြိုးစားလုပ်ရမှာအဲ့တော့ဆရာတို့ကုသိုလ်စီရသိက်လာတော့မယ်ဗျာဟောကအဲ့ဒီစီရသိက်တွေဖြစ်အောင်အားရှိအောင်လည်းကြိုးစားပါဆိုပြီးတော့ဆရာတို့စာမျက်နှာ63အောက်ချီမှာတောပနတာဒါရဏစိရသိက်19ပါးဆိုပြီးတော့ဆရာတို့ပြေးထားပါအဲ့တော့ဟောဒီဇေယျလေးတစ်ချက်ကလေးကြည့်လိုက်နော်ဆရာတို့ဒီစိရသိက်တွေအားလုံးမှာအခုပြောသွားတာအညတမန်စိရသိက်က73ပါးပြီးတော့အကုသိုလ်စိရသိက်က14ပါးအခုဆရာတို့ပြောမှာကနော်ဒီတောပနတာဒါရဏစိရသိက်25ပါးအဲ့တော့တောပနဆိုတည်တည်လှပတဲ့စိရသိက်တွေနော်ဒါကောင်းတဲ့စိတ္တိတ်ပဲအဲဒီသောဘနာတာဒါအဒီသောဘနာစိတ္တိတ်25ပါးကိုလေသူက၄စုခွဲပါတယ်အဲ့တော့ပထမအုပ်စုကိုဇာတော့သောဘဒတာဒါရဏစိတ္တိတ်19ပါးဆိုပြီးတော့ပြီးပါတယ်အဲ့ဒါအခုစာမျက်နှာ63အောက်ချီမှာဇာတို့ပြီးထားပါတယ်အဲ့တော့အဓိပ္ပာယ်ကသောဘနာစိတ်အလုံးနဲ့ဆက်ဆံသောနော်သောဘနာဆိုတာသောဘနာစိတ်တာဒါရဏကဆက်ဆံတယ်အဲ့တော့သောဘနာစိတ်အလုံးနဲ့ဆက်ဆံတဲ့စေတသိက်19ပါးရှိပါတယ်တဲ့အဲ့တော့သောဘနာစိတ်ဒီဆိုတာမနီရဆရာတို့ပြောပြီးပြီနော်ဒီအကုသိုလ်12ပါးအဟိ18ပါးကိုအသောဘနာမတိတယ်တဲ့စိတ်ဒီကြံတဲ့စိတ်အကျဉ်59အခြေ91ပါးဒီဒါသောဘနာစိတ်ဒီပဲအဲ့ဒီသောဘနာစိတ်ဒီဖြစ်နေရင်ဒီသောဘနာတာရဏ19ပါးဒီတပေါင်းတဲ့အမြဲရှင်နေတဲ့ကဲဒီ19ပါးဆရာတို့ဖတ်ကြည့်မယ်တတ္တဖရာတရားတန်ခါစသည့်ကုသိုလ်အာယုံ၌ရှင်မက်တရားတို့ကိုကြည်လင်စေခြင်းယုံကြည်စေခြင်းသောတတိဖရာတရားတန်ခါစသည့်ကုသိုလ်အာယုံ၌ရှင်မက်တရားတို့ကိုအောင့်မေ့အမတ်ရစေခြင်းသောဟိရိမကောင်းမှုဒုစရိုက်မှရှက်မုန်းခြင်းသောဩတ္တပမကောင်းမှုဒုစရိုက်မှကြောက်လခြင်းသောအလောဘကာမဂုဏ်အာယုံကိုမလိုခြင်းမတတ်မဲ့ခြင်းသောအဒေါသမကြမ်းတာမခက်ထန်ခြင်းသောမေတ္တာတတ္တရမစ္ဆတတ္တတကိုတတ်တဲ့အံနော်တတ်လို့အရင်ဖတ်တယ်ပြီးတော့မှတရဆိုတကားပြန်ဖတ်တယ်မစ်ဇတ်တတတတရ
မစ္စတတ္တာအရှင်ဘက်တရားတို့အားဆိုင်ရာကိစ္စများကိုမယုတ်မလွန်မျှတစွာဆောင်ရွက်ကြရာတက်မှထိမ့်သိမ့်ပြီးခြင်းသဘောဥပိ္ခာကာယပတ္တတိစေတသိက်အပေါင်းဤငြိမ်းအေးခြင်းသဘောအဲ့ဒီညာလေးအဓိပ္ပာယ်လေးယူတဲ့အခါမှာကာယကိုကိုယ်ခန္ဓာလို့မယူရဘူးနော်ကာယရဲ့မူရင်းအဓိပ္ပာယ်ကအပေါင်းစုလို့အဓိပ္ပာယ်ရတာဒါကြောင့်ဒီညာမှာကာယပတ္တတိဆိုတာစေတသိက်အပေါင်းဤငြိမ်းအေးခြင်းသဘောစိတ်တပတ္တတိစိတ်ဤငြိမ်းအေးခြင်းသဘောအဲ့ဒီအတိုင်းပဲဆက်သွားမှာကာယလဟုတံစေတသိက်အပေါင်းဤပောဘာတွက်လက်ခြင်းသဘောစိတ်တလဟုတံစိတ်ဤပောဘာတွက်လက်ခြင်းသဘောကာယမုဒ္ဒတာစေတသိက်အပေါင်းဤနူးညပြောင်းဤခြင်းသဘောစိတ်တမုဒ္ဒတာစိတ်ဤနူးညပြောင်းအောင်ခြင်းသဘောစိတ်တကာယကမ္မညတာစေတသိက်အပေါင်းဤကုသိုလ်ကောင်းမှု၌ခန့်ညာခြင်းသဘောစိတ်တကာမညတာစိတ်ဤကုသိုလ်ကောင်းမှု၌ခန့်ညာခြင်းသဘောကာယပါဂုံညတာစေတသိက်အပေါင်းဤကုသိုလ်ကောင်းမှု၌လေလာနိုင်နေခြင်းသဘောစိတ်တပါဂုံညတာစိတ်ဤကုသိုလ်ကောင်းမှု၌လေလာနိုင်နေခြင်းသဘောကာယစုကတာစေတသိက်အပေါင်းဤဖြောင့်မတ်စွာဖြစ်ခြင်းသဘောစိတ်တုဇုကတာစိတ်ဤဖြောင့်မတ်စွာဖြစ်ခြင်းသဘောတန်ခိတ်လင်္ကာဆိုတာအကျဉ်မှတ်တဲ့လင်္ကာနော်တန်ခိတ်ဆိုတာကအကျဉ်အဲ့တော့အကျဉ်မှတ်ဖို့လင်္ကာဒါလည်းလေဒီဆရာတော်နော်စီကုံးပေးထားတဲ့လင်္ကာပါပဲတတ္တာတတိဟိရိဩတ္တဟိနယတတရမစ္စတပတ္တိလဟုမုဒုကံမင်ပါဂုံဉ္ဉ်နှင့်ထို့ပြင်ဥစုက6ဓမ္မတာယစိတ်နှင့်နှောတဲ့အဲ့တော့တတ္တာယေတတိယေဟိရိယေဩတ္တပယေဟိနယကဆရာတို့လက်ဝဲဘက်မှာကြည့်လိုက်ရင်နံပါတ်5နဲ့6အလောဘအဒေါသနော်ကုသိုလ်ဟိတ်၃ပါးရှိတယ်ဆိုမမေ့နဲ့ကုသိုလ်ဟိတ်၃ပါးကအလောဘအဒေါသအမောဟပါအဲ့တော့ဟိတ်၂ရလို့ပြောလိုက်ရင်ဒါအလောဘအဒေါသကိုသူကတော့ဒါကိုဆိုလိုပါတယ်ပြီးတော့မှတတရမစ္စတတအဲ့ဒီခုနှလုံးကတော့သူကတလုံးချင်းဟောတာဘုရားကအဲ့တော့ဒီစေတသိက်တရားတလုံးချင်းနော်သူတို့ကသူတို့ရဲ့စကျင်ဘက်တရားတွေကိုသူတို့တွန်းလှန်နိုင်တယ်။တွန်းလှန်နိုင်တဲ့အတွက်ဘုရားတလုံးချင်းပဲဟောတယ်။ကြံတဲ့အလုံး16လုံးနဲ့ကဆရာတို့9လုံးနှုတ်လိုက်တော့12လုံးကြံတာပေါ့ဗျာ။အဲ့ဒီ12လုံးကြတော့အစုံလိုက်ဟောတော့6စုံဖြစ်သွားတယ်။အဲ့ဒီ6စုံကတော့ပတ္တတိငြိမ့်အေးတဲ့သဘောလဟုတပေါ့ပါတဲ့သဘောကမ္မင်မုဒ္ဒတာမုဒ္ဒတာကနူးညပြောင်းဤတဲ့သဘောကမ္မညတာနော်ကမ္မညတာကကောင်းမွန်ခန့်ညားတဲ့သဘောပါဂုံညတာလိလာနိုင်နှင်းခြင်းသဘောဥစုကတာဖြောင့်မတ်စွာဖြစ်ခြင်းသဘောအဲ့ဒီသဘော6ခုအဲ့ဒီ6ခုကိုကြတော့နော်ထို့ပြင်ဥစုက6ဓမ္မကာယစိတ်နှင့်နှောဆိုတာကာယနဲ့တလှည့်စိတ်တနဲ့တလှဲ့တွဲပြီးနှောပြီးဆိုတာတွဲပြီးပါဆိုတော့ဒါကြောင့်ဆရာတို့ခေါ်တဲ့အခါကျတော့နော်ဒီစေတသိက်ဒီမှာဆရာတို့ပြထားပါတယ်အဲ့တော့ဒီဘက်မှာလည်းပြလို့ရပါမှာထင်ပါတယ်ဆရာတို့အောက်ကနော်ဟုတ်ဘူးအောက်ကအောက်ဆုံးအဲ့ဒီမှာလာပြီနနေအပေါ်တင်မောဒါသောဘနာတာရဏစိတ္တိ19ပါပါနော်ဆရာတို့တတ္တာတတိဟိရိဩတ္တပအလောဘအဒေါသတတ္တရမစ္စတတ္တာဒါကခုနှလုံးတိကြတလုံးချင်းဟောတယ်အဲ့တော့ကြံတဲ့6စုံကိုကာယစိတ်တ2ချက်စီဆိုတော့ဘယ်လိုဆိုရမှာလဲကာယပတ္တိစိတ်တပတ္တိကာယလဟုတစိတ်တလဟုတကာယမုဒ္ဒတ
Saita mududa kaya kaminyada Saita kaminyada Kaya pagunyada Saita pagunyada Kayu Eri yane upaung na yu chetwa bade Kayu zukata Saitu zukata Erodi sambugli chetha laini sakulu ngasaru mami bade Samibwe maledi sakulu nguma yi khaimbawa No, miada biasa itu adalah luncin lalu dua mibari. Kalau manusia siapa bari, dua ngalung, no cahaya ngalung terbiar adibe biar kain bari, adibe bihara sirat ini nama kuah biar kain bari. Kalau seharu tawna sikit dah ini sirat ini alung no, tu biar ini dua dua biar sini, sini sura aloba adoda hina ya kami bari lalu dulu tiba kau ne hidi. Di tawana sejdi aluma di hitna ya kapare. Kesaru di takujin sianane adibe sinwa bame samyana chauksanga auchi sininjagli nene jitwa. No leuzung taddago dwa adima nene sinjabiri. No taddaga sozoga sharu bioda no tadda samyana chauksatungma bitara payatiyatanga sadi kudu ayo nai. Shinvetyarigu jilin zhe jen yongji zhe jen da bode Sikgu jilin zhe de tati shi de di tata Biro phyatiya danga gu tewin yongji ao No swan yi shi de Tune shinne sikshir dhe di le phyatiya danga saare kudu ayongu No yongji ao duwa lupi de di tata Eri tata gu satcha vudhi miye paramya yarana ne Di paramya yarana ye tati ka No shadu uman Nuyekha, Nigenche, no, Yiganga Yidabung Kalai, To'o Kalai, Yiga Pune Leme, Nau Ne Leme. Dibaramya Trelaye, Eri, no, Nau Jinyere Anere, Ako Ane Thainwara Jidwara. Biro Apu Gore Le Akong Lidwara, Ewaare. Ero, Pulaung Nau Jide Yigo, Jile Emya Zira Tati Shiti. Area time itu tada sema senlaye, no sema senlaye era sega cile ini adalah meredia, ke seharu sema puma apa ka, no seharu kudu ayu mayunai ne kama, aku tu sedai diwe swambu thabar, era se, no aku tu sedai dia takare dua swambu thare cile thare. Chele thare khajaro ho tadda phyabhi charupa phaya dhyatanga ayun yulaite subaro. No phaya ayun yulaite surane da kudu say phyabhi. Phyabhi suyendi di siratai diya takhale dabaune shenno rave. Ero di siratai di phyabda ne rebyayne. A kudu siratai di akong thabhiya rebya. No dayao dhruva aashi dehuma tadda phyade sa dhuta urema mhobhego sakko u. Takhale tadji ne chilare khajaro. Agudu sita iti shounne vya, di kong ni thabhi hara. No, ero saigo nyen nwa ang lukda agudu sita iti. Pu laung sinye ang lukda agudu sita iti. Da yau tada shen lai lu, di agudu sita iti, no thabhi lai vi suyen, shadu pu laung na sinye ra mishito. No, nyen nwa na gong abyora le mishito, dao jilin imya dwari. Nau daka samyana chau se ne chau ma. No, Tadhāgu dhuā lēnē tākā nāyīm bhyābhyānyā. Ero, tu upamā bīrā, omā di bharamyāri sainlūngi, no tvedde taungo yau dhuāyīn siyārūgā emadāng kāngkāng mīrūtā sūjā mābhābhyā. Ke, eri shui taungo yau dhuāvi, shui dhuāni amyājī chaitalau kāyū nāyīne. Ero, siyārūgā kāyū nāyīm bīmē lēt mābhāyīn kāyū nāyīm bāma. No, Area time ni, aku siaru perayaan ane jauh ni harga. Shui down, sing down, mau yau dah tak bukan kau maribya. No era le siaru tidak bukan. No bah siaru ga di dekat muiji di shui diube siaru ga dah lujan ni lah, tamen ni lah. No di tada ni, perayaan cinyo lain siaru pelawa joji le so siaru mati jauh ya. No mati jauh. Raja Phayata Nane Jone Sura Shui Dhaung Paramya Dhaung Mo Yau Dhathe Kaung Naba Pu Kaung Kaung Naba Ero Bhabhyalu Kaung Kaung Nale Sharu Pyan Sinra Ji No Gunga Di Paramya Ri Shui Ri Sharu Chaitala Kwa Kaung Thana Yine Suyin Di Dabwa Ro Chana Ma Bobya
เนาะดีบัวฉันดาเรคามาเลเวเสียรู้พยาเยเตียรามาติเยดีลูบาลุเมกามกุงขันซาราเนเวเฉิงกุมมาเวเนาะกามกุงขันซาเยเนอะราปูปูลองลองฉันดาเวตะเกฉันดาราแลมะหุเปเนเตตีตวาเรคาอเปงะเยยอกตวาบีซอรอเนาะกุงกะอีบเลสซิ่งอินดิสไกส์เวเวเนาะกัวกันกาวเดฉินเนอะมันเมกามะกาวအပင်ငရေရောက်သွားတယ်ဆိုတော့တွားပြီးပြန်တက်ဖို့ဆိုမလွယ်ဘူးเนาะအဲ့တော့ lady ဆရာတော်ကအဲ့ဒါ तू ကဥပမာပေးတာတည်သွားလို့အပေရောက်ရင်ကိုကဆိုပါတော့เนาะကိုကတရိတ်ဆန်သွားဖြစ်တယ်တရိတ်ဆန်ကကုသိုလ်အကုသိုလ်မှမသိပဲတည်ရင်အဲ့ဒါတရိတ်ဆန်ပဲထပ်ထပ်ဖြစ်ပြန်တာပဲဖြစ်ပြီးတော့အဲ့ဒါပို့ပြီးတော့ဘဝနှိမ့်နှိမ့်သွားတာတယ်ဗျာเนาะပြိဋ္ဌာအတူတကယ်နောက်ဆုံးကြတော့အဝီစီအဝီစီမှာတော့ပုံနေတာပဲတည်းပြန်တက်ဖို့ဆိုတာမလွယ်ဘူးအောင်ပြန်တက်ဖို့ဆိုမလွယ်ဘူးဒါဖရာကလက်ကန်းဥပမာနဲ့ပြတာဟိုမြောက်သမုတ်တရားမှာလက်ကန်းတစ်ကောင်လွှတ်ချထားလိုက်တယ်ဒီလက်ကန်းကလည်းသူဥတီယာရှောက်တော့သူကကူးနေပါစေနှစ်တရာကြာမှတခါကောင်းဖော်ပြတာသက်ရှူတယ်လို့ယူဆပါတယ်တောင်သမုတ်တရားမှာတော့နော်ဝဘိုးတစ်လုံးကိုအပေါက်တစ်ပေါက်ပဲဖောက်အဲ့ဒါပြစ်ထားပြစ်ထားတော့သူကမျောနေမှာအဲ့တော့ဆိုင်းနေပုတ်တော့သူကလည်းထင်းရသူမျောနေမှာကဲအဲ့ဒီလက်ကန်းကနှစ်တရာသူကတခါကပေါ်တယ်ဆိုအဲ့ဒီတဘူအပေါက်ကိုစွတ်မိဖို့ဆိုတာလွယ်ပါမလားလေအဲ့တော့အမှန်တမ်းမလွယ်ဘူးဆိုအဲ့ဒါအပေချသွားရင်လူ့ဘဝပြန်ရဖို့ဆိုတာအဲ့ဒါတည်းခက်တာတယ်ဗျာနော်ဒါကြောင့်ဆရာတို့ကလူ့ဘဝရတာဆိုတာအမှန်တမ်းရခဲတယ်ဆိုတာဒုံလဘတရားလို့ပြောတာဒါကိုပြောတာပါနော်ဒါကြောင့်ဆရာတို့ကဒီလောကီချမ်းသာကကိုယ်ဒုက္ခပြီးနိုင်တယ်ကိုသတိထားပါနော်အဲ့တော့ကိုကဓာရီသုံးပြီးတော့ကုသိုလ်ရအောင်လုပ်နိုင်မှကို့အတွက်ကဒါရကြိုးနှတ်တာပေါ့ဗျာအဲ့တော့ဆရာတို့ကအခုလို့နော်ဖရာသာသာနဲ့ကျုံးနေတယ်ဆိုရင်ဆရာတို့အာရဟံတစ်ချက်လေးနှလုံးယူလိုက်ကုသိုလ်စိတ်ကတိသသိမ့်ဗျာကုသိုလ်စိတ်ကတိသသိမ့်ဆိုတာနော်ကောကငွေကြက်ကတိသသိမ့်ရတာတဲ့ပို့ပြီးတော့တန်ဖိုးကြီးတာပါကောင်းတဲ့ဘဝအကျင့်ကျင့်ရတာအဲ့တော့ဆရာတို့တာရဏဂုံလူတင်ဟိုအနောမဓာတိဖရာလက်ထက်ဆိုတာလွန်ခဲ့တဲ့တသိန်းချီနဲ့ကဘာတသိန်းဘဝကတော့ကဘာပေါင်းမရည်တွက်နိုင်တဲ့ကဘာပေါင်းကိုတသိန်းချီလို့သူခေါ်တာပြီးတော့မှကဘာကတသိန်းကလေးတသိန်းတယ်ဗျာအဲ့ဒီလောက်ကြာတဲ့အချိန်တော့အဲ့ဒီအမျိုးသားတစ်ယောက်ကအနောမဓာတိဖရာလက်ထက်မှာမျက်စိကန်းတဲ့မိဘနှပါလှုပ်ကြွေးတယ်ဆင်းရဲတယ်ဖရာပွေ့ပေမဲ့ဖရာထံမသွားနိုင်ဘူးဒါပေမဲ့ဖရာရဲ့လက်ရရနော်တာဝကအဲဒီယဟန်ထံမှာဆုံလိုက်တော့တာရဏဂုံသူယူလိုက်ရတယ်ယူလိုက်ပြီးတော့မိဘနှပါသူလွတ်ထားလို့မရဘူးအမြဲတော့အလုပ်လည်းလုပ်ရတယ်မိဘလည်းကြည့်ရတယ်ဆိုတော့အဲ့ဒါဖရာတရားတန်ကအမြဲနှလုံးသွင်းတယ်ဗျာအဲဒီတဘဝပဲနော်ဒီတဘဝပဲအဲဒီတာရဏဂုံဆောက်တည်ပြီးတော့ဖရာတရားတန်ကဂုံတော်ဒီနှလုံးသွင်းနေတာရလိုက်တဲ့ကုသိုလ်တွေစဉ်းစားကြည့်လေနော်လက်တဖြစ်မှာကတိသသိမ့်လက်တဖြစ်ကတိသသိမ့်ဆိုရင်တဏိတဏိဆိုအများကြီးပေါ့ဗျာအဲ့တော့တသက်စလုံးဆိုတော့မရည်တွက်နိုင်အောင်ပေါ့အဲ့တော့တည်သွားတဲ့နဲ့နတ်ပြည်ပဲနတ်ပြည်မှာအချင်းချင်းဖြစ်တယ်လူပြည်မှာလည်းအချင်းချင်းဖြစ်တယ်အပေဘုံမှာတခါမှမဖြစ်ရဘူးလေတသိမ့်ချီနဲ့ကဘာသသိမ့်ဆိုတော့ဘဝပေါင်းမရည်တွက်နိုင်ဘူးပေါ့ဗျာအဲ့ဒီဘဝဒီအလုံးမှာနတ်ပြည်လူပြည်ပဲအချင်းချင်းဖြစ်တယ်တရားမင်းဘဝတော့85ဘဝဖြစ်တယ်။အာ80ဘဝဖြစ်တယ်။စัจ java ရေမင်းဘဝ85ဘဝဖြစ်လိုက်သေးတယ်ဗျာ။တာမန်လူမင်းနတ်မင်းဘဝကလည်းမရည်တွက်နိုင်အောင်ဖြစ်လိုက်တယ်။တို့ဖရာလက်ထက်မှာတထေသာ9နှစ်အရွယ်ကလေးပဲ။ဟောအဖော်ကလေးတွေနဲ့ကစားရင်ဘုန်းကြီးကျောင်းဝင်းတဲ့ဝင်လာဦးစင်နဘာကဲကလေးတွေထိုင်လက်အုပ်ချီလိုက်ဆိုဗုဒ္ဓံဒရဏံဂစ္ဆာမိဓမ္မံဒရဏံဂစ္ဆာမိတံဃံဒရဏံဂစ္ဆာမိဆိုပြီးတာနဲ့ယဟန္တာတကားလည်းဖြစ်သွားတယ်ဗျာ။ဟောအဲ့တော့ဒါကုန်းကတီတရနာဂုံတဘဝလေးစောက်ထားတာအဲ့တော့ဆရာတို့လည်းကိုစောက်နိုင်တာပဲဗျာเนาะဆရာတို့ကအဲ့ဒါရအောင်ယူတတ်ဖို့ရည်ကြီးတာเนาะအလုတ်လုတ်တဲ့အခါအလုတ်အာယုံကိုအာယုံယူမှာပေါ့ဒါပေမဲ့ကိုကเนาะအလုတ်လုတ်ဆရာမရှိပါတဲ့အချိန်ကြရင်ကိုကကုသိုလ်အာယုံပဲကိုကနှလုံးသွင်းနိုင်အောင်ကြိုးစားဖို့ကောင်းပါတယ်အဲ့ဒါတတ်တာเนาะဒါတတ်တာဖရာတရားတန်ခါကြီးညိုရင်ဒါအဲ့ဒါကိုကအမြဲနှလုံးသွင်းနိုင်တဲ့အခါကျကုသိုလ်ကျုံယူနိုင်တာပေါ့ဗျာအဲ့တော့တတ္တအကောင်ရင်ဒါနလည်းလုပ်ပါပဲသီလလည်းစောက်ပါပဲဘဝပေါင်းနာလည်းပွားပါပဲတော့ကုသိုလ်တွေအားလုံးကိုရတာနော်ဒီတတ္တ
Tao mya so bia ko alawaka blue ji ga mi de ee loka ma lu ousa be ha mya song le phaya phi de bia ee loka ma lu ousa tadda a mya song be ta jao tu ro kaung ousa khona ba ma tadda number 1 bia no ta jao tu ro kaung ni phit aw sia ro tadda no tadda thet aw er tadda ga sia tadda di lu ni ga pyo pyo khe pi ba bi er phaya ye taya ko ti မြတ်စွာဘုရားကိုရောတရားကိုရောသံဃာကိုရောကိုယ်ပူတိလာတော့ပူကြည့်ညူတယ်ဗျာဒါတတ္တတက်အောင်အကောင်းဆုံးနေကတော့အဘိဓမ္မာပဲနော်အဘိဓမ္မာပဲအခုဆယ်ရက်ဆိုတော့ခုကနေ့ဆိုရင်တော့၃ရက်တောင်ကုန်တော့မယ်ဗျာဒါပေမဲ့ဆရာတို့ကနှီးနေတယ်ဗျာဆရာကနော်ဟိုအပူတွေပြောတာနည်းနည်းများသွားတယ်ထင်တယ်ဗျာနော်ကဲကောင်းပါပြီနည်းနည်းဆက်ပြီးတော့ကြည့်လိုက်ပါဦး အမတန်ဖိုးတန်တဲ့စေတသိက်တစ်လုံးကတတိဖြစ်ပါတယ်။နော်ဆာမေနာ66ဒုတိယပိုက်မှာဇာတို့ပေးထားတယ်။တတိတိဖြစ်ပြီးဖြစ်စေအာယုံများကိုရေစီးကြောင်းမှာဘူးတောင်ပလုံးတွေလွင့်မျောသွားသလိုလွင့်မျောပျောက်ွယ်မသွားအောင်အောင်းမေအမှန့်ရစီတဲ့သဘောဖြစ်၏။တတိမမူဂူမမြင်ဟူတကဲ့သို့တတိမထားလျင်မြင်ကြသည်များကိုမှတ်မှတ်ရရမသိလိုက်ပါ။ ဝိပဒနာရှုမှတ်ရမှာဒွါရ၆ပါးမှာအာယုံများထင်သာသမျှမလွတ်တန်ရှုမှတ်နိုင်အောင်တတိကရွေရှုမှတ်ရတယ်။ဤနည်းဖြင့်တတိဟူသောတကားမှုသည်စိတ်သေးသို့ကိလေသာတွေမစိတ်ဝင်အောင်စောက်ကြတားစီပေးပါတယ်။အဲ့တော့တတိရဲ့မူရင်းအတိပေကဆာမျက်နှာ66မှာဇာတို့ပေးတာပါတယ်။အဲ့တော့ဖရာတရားတန်ခါစသည့်ကုသိုလ်အာယုံမှာရှင်မက်တရားတို့ကိုအောင်းမေအမှတ်ရစေခြင်းသောဘော အဲ့ဒီဖရာတရားတန်ခါကုသိုလ်အာယုံနော်ဒါနသီလဘာဝနာမှာအာယုံကြီးရောက်အောင်နော်ကိုကအဲ့ဒါလှုပ်လှုပ်ပေးနေတာကတော့တတိဖြစ်ပါတယ်။ဝန်ကတရားကအင်မတန်ဖိုးတန်တယ်လို့ဖရာပြောပေမဲ့နော်အဲ့ဒါတတိလေးရှိမှအဲ့ဒီတရားကကုသိုလ်ကောင်းမှုတွေလုပ်နိုင်မယ်ဗျာ။နော်ရှားတဲ့ဝန်ဇင်မင်းရာဇာထင်တယ်ဗျာ။နော်အဲ့တော့ဒီပညာရှိအမှတ်ကြီးတယောက်ပေါ့။ အဲ့တော့ဒီပညာရှိအမှတ်ကြီးတယောက်ပေါ့။အဲ့တော့ဘယ်မင်းကောင်ကနေပြီးတော့ဒီမှုမှတ်တရားလို့စုံကြီးခစားတဲ့အခါအဲ့ဒါတဏိကြတော့စမ်းကျင်တယ်။ဒီဝန်ဇင်းမင်းရာဇာကမှတ်ညာသိကောင်းတယ်ဆိုဘလောက်ကောင်းတယ်သိကျင်တာပေါ့။သိကျင်တဲ့အခါကျတော့မေးတာတွေအဲ့ဒါဆဆကျင်ဝန်ဇင်းတင်ပါဗျာ။ဒီလောကမှာနော်ဘယ်အရသာကအစိတ်ဆုံးလဲ။ဟာလက်ဥအစိတ်ဆုံးပါဗျာ။ အဲ့လိုပြောလိုက်ပြီးတော့ကဲမှုမမြာကနေ့တိုင်းပြည်ချင်းနေပဲနေတယ်လေဆိုအောင်အဲ့လိုပြောလိုက်တော့ဝန်စင်းကတတိကောင်းတယ်ဆိုတဲ့လူကနော်ဟာဘယင်ကငါ့ကိုဘာရသာကောင်းဆုံးလို့မေးပြီးတော့နော်သူအတာကိုဆက်မပြောဘဲနဲ့လှည့်သွားတယ်သူ့စီမှာရွယ်ချက်ရှိလိမ့်မယ်ဒါတတိရှိမှသာကွာသူလိုသိသွားတာကိုအဲ့တော့တတိရှိနေတဲ့ခါကျတော့သူကမှတ်ထားတော့ဗောဒီဘယင်နောက်တနေ့ကျငါမေးဟုတ်မယ်ဆိုတော့ အဲ့တော့တနှစ်တိတိရောက်တဲ့အခါမှာဒီဘယင်မင်းကောင်ကတခါပြမေးတာဗျာ။နော်အဲ့ဒီမှာအားလုံးမှုမှတ်တဲ့ညီနာခံပြပြီးဆိုတော့ဝန်စင်းဒင်းကြီးပဲလားဆိုတော့မေးတာ။တင်ပါဗျာ။စားလေးပါပါမဗျာဆိုတော့အဲ့တော့စားလေးပါမလို့လက်ဦးကစိတ်မဆူတာကိုအဲ့ဒီအတိုင်းပဲတတ္တာကကုသိုလ်တွေရအောင်လုပ်ပေးနိုင်တယ်ဆိုပေမဲ့တတိကလေးပါပါမ။တတိကလေးပါပါမအဲ့ဒီတော့မှကုသိုလ်ဖြစ်တာပါ။ ဒါကြောင့်ဆရာတို့မမိမလျော့အောင်နော်ဒီတတိတတိနဲ့နေထိုင်ဖို့ကသိအရေးကြီးပါတယ်ဒါကြောင့်မြတ်စွာဘုရားကသူ့ရဲ့တပည့်တာဝကတွေနေတိုင်းနော်သူကနေတိုင်းအဲ့ဒါတတိပေးတာအပမဒေနဘိခဝေသမ္ပါဒိတာချစ်သားတို့မမိမလျော့နဲ့ကုသိုလ်ကောင်းမှုတွေပြည့်စုံအောင်ဖြစ်ကြပါနေတိုင်းတတိပေးတယ်ဗျာနော် ဆရာတို့တီလခံပြီးရင်လေဒါနော်ဆရာတော်တွေကဆရာတို့ကအပမဒေနသမ္ပါဒိတမမိမလျော့ကြနေကွာတီလစောက်ထင်းရအဲ့ဒီတီလအာယုန်ယူနော်တီလအာယုန်ယူနေမှကုသိုလ်စိတ်ကဖြစ်တာကွာအကွာအာယုန်မယူမိလျော့သွားတယ်ဆိုကွာကာမဂုဏ်အာယုန်နေနဲ့ပဲလှုပ်တင်နေပဲအာယုန်ယူနေဆိုရင်ကုသိုလ်စိတ်မဖြစ်ဘူးဒီချိန်မှာလောဘစိတ်ကြီးပဲများတော့ဖြစ်သွားတာပဲကဲဒါအဲ့ဒီတတိနော်အင်မတန်တန်ဖိုးကြီးပါတယ်အဲ့တော့
တဲ့အလုပ်ပါပဲ
ဒါကြောင့်ဆရာတို့ကဘာဝနာနဲ့နေတဲ့အလေးအကြီးကလေးလုပ်ဖို့တိတ်ကောင်းပါတယ်။နော်အဲ့တော့ကိုယ်နှစ်သက်တဲ့ဘာဝနာလေးအဲ့တော့အများဆုံးကတော့နော်ဒါလူတွေနှစ်သက်နေကြတာကတော့ဒီဖယားကုံတော်ဒုမုတ်မေတ္တာဘာဝနာဒါကဆရာတို့အမြဲတကိုနှလုံးသွင်းနိုင်တဲ့ဟာပါဖယားကဒါကိုနော်စတုရာရက္ခကမ္မထံလို့ခေါ်တယ်စတုရာရက္ခဆိုတာအဆောက်အအုံကမ္မထံ၄ပါးတဲ့ ဘေးရန်အန္တရာယ်တွေမဖြစ်အောင်ကိုယ်ထိမ့်သိမ်းဆောက်ရှောက်မှာအဲ့တော့ကုသိုလ်တွေရတာအပင်ငရဲ့ဘေးရန်တွေလည်းလွတ်မြောက်အောင်ပေါ့ဗျာအဲ့ဒီကမ္မထံ၄ပါးနော်နံပါတ်၁ကတော့အဲ့ဒါမေတ္တာဘာဝနာပဲမေတ္တာဘာဝနာနံပါတ်၁ပဲနံပါတ်၂ကတော့အဲ့ဒီနော်ဒီဗုဒ္ဓံလူတ္တိကိုပေးပါတယ်နံပါတ်၃ကတော့အတုပကမ္မထံနော်အတုပဆိုတာအလောင်းကောင်းညွန်စရာကိုကနှလုံးသွင်းရပါတယ်ပြီးတော့မှနံပါ
ွင်းတာပေါ့ဗျာအဲ့တော့ကောင်းတာကတော့ကောင်းကလို့နော်မေတ္တာအဲ့တော့တရားဝါဒီအားလုံးဘေးရန်ကင်းပြီးတော့ချမ်းသာနော်ကျမ်းမှချမ်းသာကြပါစေတရားဝါဒီချမ်းသာကြပါစေချမ်းသာကြပါစေနှလုံးသွင်းနေတာပြီးတာပါပဲနော်ဒါသိကောင်းပါတယ်အဲ့တော့အဲ့ဒီဗုဒ္ဓနုဒတိကလည်းဘုရားကုံတော်ကိုးပါးရှိတဲ့နဲ့ကြိုက်ဆုံးကိုဂုံတော်သဘာရွေးနိုင်ပါတယ်အဲ့တော့အာရဟံကနှစ်သက်တယ်ဆိုရင်အာရဟံကနှလုံးသွင်းဖရာအယုံယူဘူးတော့အာရဟံနှလုံးသွင်းနေနော်အတိပဲလည်းသိပါစေအာရဟံဆိုတာကကိလေသာနဲ့ကင်းစင်ပြီးတော့အမြတ်ဆုံးဖြစ်တဲ့မြတ်စွာဘုရားလူနတ်ဗြဟ္မာတွေရဲ့ပူဇော်ထူးခံထိုက်တဲ့မြတ်စွာဘုရားနော်အမြတ်ဆုံးဖြစ်ပြီးပူဇော်ထူးခံထိုက်တယ်အဲ့ဒါလေးအယုံယူတော့အာရဟံနှလုံးသွင်းတစ်ချက်နှလုံးသွင်းကတိသိမ့်မောင်းမြောင်းများစွာကုသိုလ်ကံရပါတယ်ဗျာနော်အဲ့ဒါကဲပြီးတော့ဆရာတို့နံပါတ်3နဲ့4ကဟိရီမကောင်းအဲ့ဒီဒါလေးကိုဆရာတို့စာမျက်နှာ66ဒုဋ္ဌပိုက်မှာပြထားပါတယ်ဟိရီနဲ့ဩတ္တပါတို့ဒီအဟိရိကနဲ့အနုတ္တပါတို့စကျင်မဲ့တရားများဖြစ်ကြ၏အမိနှင့်သားအဖနှင့်သမီးစသည်ဖြင့်ဖောက်ပြားခြင်းမရှိဘဲလူနဲ့တိရိစ္ဆာန်ကြစီးချပြီးတဲ့လောကပါဠတရားများကဘာဆောက်တရားများဖြစ်ကြတယ်အဲ့ဒီလောကပါဠတရားများကိုတော့နော်မြင်တားလိုက်တာကောင်းတယ်ဆရာအ내လုတ်ဖို့မိသွားတော့ကြံသွားလို့ပါအဲ့တော့လောကပါဠတရားများဆိုတာကဘာဆောက်တရားများလို့ခေါ်တယ်ဗျာဒါကြောင့်ဟိရိဩတ္တပကဘာဆောက်တရားတယ်ဗျအဲ့တော့ဟိရိကကမကောင်းမှုဒုစရိုက်လုတ်ဖို့ရှက်တယ်နော်ရှက်တယ်ဟာမကောင်းမှုလုပ်တာအင်းနာနေကြတယ်ရှက်စရာသိကောင်းတယ်ဆိုတော့မလုပ်ဘူးသူကနော်ပြီးတော့ဩတ္တပမကောင်းမှုမကောင်းမှုလုပ်ဖို့ကိုသူကကြောက်လာတာနော်အဲ့တော့ဘုန်းကဆရာတို့ကံကံရဲ့သဘောသိသွားတဲ့အခါဟာမကောင်းမှုလုပ်လိုက်ဒီမကောင်းနော်မကောင်းချိုးဒီအပေစင်းရဲ့ကအင်မတန်နော်ဆိုးတယ်ဆိုတော့သိတဲ့အခါကျတော့ကိုကကြောက်လာတော့မလုပ်ဘူးဒါကြောင့်အဲ့ဒီဟိရိဩတ္တပရှိမှဆရာတို့သီလလုံတယ်ဗျာနော်တီလာလုံဖို့ကဟိရိဩတ္တပလူတယ်ဒီမကောင်းမှုတွေမလုတ်ဖြစ်အောင်နော်ဒါကရှောင်နိုင်ဖို့ကဟိရိဩတ္တပလူပါတယ်ဒါကြောင့်ဆရာတို့သူတော်ကောင်းတရား9ပါးလို့ပြောတဲ့အထဲမှာဒီ4ပါးပါတယ်ဗျာတတ္တာတတိဟိရိဩတ္တပဒီ4ပါးကသူတော်ကောင်းတရား9ပါးထဲမှာပါတယ်နော်ဒါဒီ4ပါးကအင်မတန်တန်ဖိုးကြီးတဲ့တရားတွေပေါ့ဗျာအဲ့တော့ तू ကဥပမာပြထားတာကဆရာတို့ဟူသာသနာကဆုတ်ဆုတ်နေတယ်။သာသနာတတိကြိုင်ကွယ်ပြောက်မှာပဲ။သာသနာကွယ်ပြောက်သွားရင်လူတွေကကုသိုလ်အကုသိုလ်စာမသိတော့ဘူး။ဖရာတရားတန်ခါဆိုလည်းမသိတော့။မသိတော့ဘူးဆိုရင်အဲ့ဒါအကုသိုလ်နဲ့ပဲနေတော့မယ်။လောဘဒေါသမောဟတွေပဲမင်းမှုတော့မှာ။နော်အဲ့လိုမင်းမှုတဲ့အခါကျတိတ်ဆိုးသွင်းလာတဲ့အခါအဲ့တော့အဖေနဲ့သမီးအမေနဲ့သားမောက်မောက်မှန်မှန်မဖြစ်အောင်တဲ့အဲ့ဒါနော်ဟိရိနဲ့ဩတ္တပဆောက်ထိန်ပြီးပါတယ်ဗျာအဲ့တော့တိရိစ္ဆာန်လောကမှာတော့သူတို့ကအဖေနဲ့သမီးနော်သားနဲ့အဒီသားနဲ့ဒီအမေနဲ့ဆိုတာကဒါသူတို့စီမှာဒါမှဘာမှသူတို့ကနော်ရှောင်ရှားမှုမရှိဘူးအဲ့တော့သူတို့နဲ့မတူအောင်လူတွေကိုဒီလိုတားပြီးမှဟိရိဩတ္တပဖြစ်ပါတယ်နောက်တစ်ခုကတော့အလောဘနော်ဆရာတို့ဒီကအလောဘလို့ပြောတဲ့ခါကျတာလောဘရဲ့စကျင်ပဲကိုကမှတ်လိုက်ပြီးပါတယ်လောဘကလိုချင်တယ်တတ်မဲ့တယ်စသောကပြောထားတယ်နော်ရလီလိုလီဥဒစီအဲ့တော့အလောဘကြတော့မလိုချင်ဘူးမတတ်မဲ့ဘူးအဲ့တော့သူများပစ္စည်းဥစ္စာနော်ကိုကအလွယ်ကလေးနဲ့ယူနိုင်တယ်
ဟာမယူဘူးเนาะသူများပစ္စည်းယူလိုက်ရင်သူများစိတ်မချမ်းမသာဖြစ်သွားမယ်အဲ့တော့ရှောင်းနိုင်တယ်ဗျာကိုယ်ပစ္စည်းဥစ္စာလည်းမတတ်မဲ့မတွေ့တာတဲ့ခါကျတော့ဘာလုပ်နိုင်လဲဆွတ်လွတ်ပြီးတော့လှူဒန်းနိုင်တယ်เนาะဆွတ်လွတ်ပြီးတော့လှူဒန်းလိုက်တဲ့လူဟာအဲ့ဒါတနည်းအဖြစ်ပြောရင်เนาะသူကဒီကိုယ်ပစ္စည်းမတတ်မဲ့မတွေ့တာတဲ့အလောဘအချီးခံပြီးတော့ဟောကြံနေတဲ့တော်ဘာဒီပါမေတ္တာ
ဒီအမြင့်မြတ်တဲ့တရားပါအလောဘနော်ဒါကြောင့်ဆရာတို့ကအဲ့ဒီအလောဘကိုကျိုးဆုပ်ပြီးတော့အများဟောကိုအချမ်းသာအောင်ဒါလေးဆရာတို့အလိချိလုတ်ပေးရတယ်ပြိုးထောင်လို့ရတယ်နော်အဲ့တော့တဇတဇဆုဖို့မှသာဘဝနောက်နောက်ဆက်တိုင်းကောင်းနေဆိုမနေ့ကဆရာတို့တာရကဟောနော်ဒီ เอกตาตกปุญญามองนั้นเนี่ยสารุมณีอ่ะเปล่าตัวเลยเดียวอนันต์ก้าวมาเลยเออเนี่ยสวดบะยาก็เลยที่เนาะดิฐานะกุตุเนี่ยอโจจีสุอ่ะอิมตันจีเด้ฐานันตัปปัฏฐะตาระกันเอริฐานะโลกิโลกุตระอโจ 이구도ကောင်းမှုသည်နိဗ္ဗာန်ရောက်ရောက်ရာရောက်ကြောင်းအကြောင်းထောက်ပါဖြစ်ပါစေအဲ့ဒါလို့ဒါရည်စူးပြီးတော့လွင်ဒီကုသိုလ်ကနိဗ္ဗာန်ရောက်တဲ့အထိနိဗ္ဗာန်ရောက်တဲ့အထိသူကအကျိုးပေးတာအဲ့တော့အင်မတန်အားကိုးရပါတယ်ဒီလို့ဒီဟောဒီရှားတို့လူတံပေးကံခြင်းဖြစ်အဲ့ဒါနိဗ္ဗာန်ဒီနိဗ္ဗာန်ရဲ့ကိုရောက်တဲ့အထိသူကပို့ပေးနိုင်ပါတယ်နတ်ပြည်တက်ဖို့ဆိုရင်လည်းဇောင်းတန်းဒီကံန
โทษะก็จันทันเดขัตทันเดผัสสีเดอะโทษะจารอมจันทันมะขัตทันบุมะผัสสีบุตีขันเดขึ้นลุ่นနိုင်เดเปียดาวตีขันเดဆိုတော့ခန္တီတရားလေအမတ္တမြင့်မြတ်တဲ့တရားဖြစ်ပါတယ်ပြီးတော့ခွင့်လွတ်နိုင်နေဆိုတဲ့ဟာအဲ့ဒါကလေအမတ္တမြင့်မြတ်ပါတယ်เนาะအဲ့တော့ရှားတို့ခရိယန်နေကြတော့တို့ကเนาะအဲ့ဒီ forgiveness is divine ဆိုတဲ့ဟာစကလုံးတို့ကသိတော့လား forgiveness ဖွင့်လွှတ်လိုက်ပါဒါဖရာတို့ရဲ့စိတ်ဓာတ်အင်မတန်မြင့်မြတ်တဲ့စိတ်ဓာတ်ပါဆိုပြီးတော့အဲ့တော့ Jesus Christ ကသူ့ကိုเนาะလက်ကြားသည်ကာစင်တင်ပြီးတော့တတ်တဲ့အချိန်မှာတောင်မှအဲ့ဒီအချိန်မှာတောင်မှเนาะသူ့ကိုကာစင်တင်ပြီးတော့တတ်တဲ့လူကိုသူကเนาะအဲ့ဒါခွင့်လွှတ်တယ်ဗျာခွင့်လွှတ်ပြီးတော့ဘာပြောလိုက်တယ်ဆုတောင်းပေးတာလေဗျာဖရာသခင်တဲ့သူတို့က เนาะก็อดเดอะฟาเธอร์แอนด์เดอะซันออฟเดอะลูပြောတာကိုအဲ့တော့ကောင်းကင်ကဖရာသခင်ရှိသေးတယ်ဆိုတဲ့သဘောသူကတော့ဖရာရဲ့သားတော်ပေါ့လေเนาะအဲ့တော့เนาะအဲ့ဒီဖခင်ဖရာသခင်သူတို့ကနားမလဲလို့တလူလုပ်နေကြတာပါတော့နားမလဲလို့သားကိုသူတို့ကကားစင်တင်းနေတာပါဒါကြောင့်သူတို့ကိုခွင့်လွှတ်ပေးတော်မူပါတဲ့ဗျာခွင့်လွှတ်အပြစ်မပေးပါနဲ့ခွင့်လွှတ်တော်မူပါဆိုတော့အဲ့ဒါလေးကိုသူတို့သိတဲ့ဘောကြ เนาะยันดูบ่กูตัดแต่หลูบ่มาตองน่ะขึ้นหล่นနိုင်เลยဆိုတဲ့ဟာชาวတို့ဒါကလည်းတနည်းဖြစ်ပြောရင်တော့ဒါဗုဒ္ဓရဲ့เนาะဗုဒ္ဓရဲ့အဆုံးမပါပဲเนาะဗုဒ္ဓရဲ့အဆုံးမပါပဲအဲ့တော့ရှားတို့ကတီလတကယ်မြတ်နိုးလာတဲ့ခါကျရင်အသက်သေးသေးပါစေတီလမပြတ်စေနဲ့တလို့လာတာเนาะမာဒီသူတော့ရစ်မကသူဥကိုเนาะဥကိုသူကစောက်ထင်းတာအသက်သေးပါစေသူဥကိုအပြတ်မခံဘူး ဇံမရီသားကောင်ဆိုရလေအမီးကိုတိတ်ခင်တွေ့တာအဲ့တော့နော်သူအသက်သေးပါစေအမီးကိုတော့အပြတ်မခံဘူးအဲ့ဒီအတိုင်းပဲသူတော်စင်တွေကြတော့အသက်သေးပါစေတီလအပြတ်မခံဘူးဆိုတဲ့နော်ဒီလိုစောက်ထိမ့်ပါအဲ့တော့အဲ့ဒီအတောဒဆရာတို့ကနော်ဒီဒေါသမဖြစ်အောင်အဲ့တော့တီးခံပြီးတော့ခွင့်လွတ်နိုင်အောင်ပြီးတော့တရားတွေချမ်းသာပါစေဆိုတဲ့အဲ့ဒါမေတ္တာသဘောလေအတောဒပါပဲ ဒါကြောင့်အတောဒမေတ္တာလို့လည်းအဓိပ္ပာယ်ရပါတယ်ခန္တီတိခန္တဲ့တရားလို့လည်းရပါတယ်အဲ့ဒီမေတ္တာတရားဆိုတာအလှဆုံးတရားပါဘာသာအလုံးကမေတ္တာကိုနော်သူတို့အဓိကထားပါတယ်အဲ့တော့ခရိယန်နေလည်းပဲထိပြောလေနော်သူက God is love လို့ဒီထိတောင်ပြောတယ်ဗျာဖရာသခင်ဆိုတာမေတ္တာတရားပဲဆိုတော့နော်မေတ္တာဖရာသခင်အလုံးတစ်ပါးမှာမေတ္တာထားတာပေါ့ဒါကြောင့်ဆရာတို့ကမေတ္တာထားနိုင်တယ်ဆိုရင်အလှဆုံးပါပဲ အဲ့တော့အဲ့ဒါလို့မေတ္တာထားနိုင်အောင်နော်တရားဝါဒီကိုကိုကအကုန်းကလို့
ठीक है निन्ना और मलुक बेने भी यंग के मिरो चंचन दा नीना ओ ऐरा भालू आ माले ना बादी ला सब्जी जावे ताजा शरुगा आ लोबा प्यूठा मुड़े पीकं सूजे आ नो शरु आ डोडा प्यूठा मुड़े रंगा बादी ला सब्जे मिरो मित्ता बामना पामिया अरेबिया नो ताजा शरु डारे लुगा बाय के इरो शरु आ लोबा आ डोडा पीरे खाजारो Tatra misatadare. Eri tatra misatadaga. No syaru samyana chausali nama konema du bidhara. Shinve diaru a sanya kisa miyago mayomalo nyatazo samyue jaya. Tema tinta imbire dabore. Era gube samyana chausakone dudya baima. Syaru neneli pianche bidhara. Tadra misadda dadi isi siri daidua mimi saya muka isamnya sangya yama. Mayu malon aw tenjang bedabje modogaya brikriya nele ture. Mianasi anji amya pi aw tengko piari ya thadi nele ture. Tarawadu di kamadaga kansi mandi adai. Pijaya de runalundu emiro saiti jay kainyene de upikadi. Tatra misadda dadabo pibari. Eri tatra misadda dale emadam momnya de dia deku pini biane biya. Ero siaru ga gu sejdalung pilih ma tobana se pikeye. No siaru gu ti taraga. Hori inya taman sirday satu malle shenaide. Bi ini tobana sirday sekuba le dekare shenmesura. Satu ne sekuba no tungse napa ta shene bi bobya. Ero sejdalung pilih sirday dia amyaji shenwa naide. Ero di sisir daya ku saya kisari sangya jarano. Ero syarum di nau akan tuan. Eri sisir daya sangya re kisari syarum pioroma. Edlu kisar sangya dekama. Ni ni miam miagli. No ero kare mayu malon aw ni ni lujabu. Era no di atikan ni biro cica piara tatra bisa tadabe. Sisi itu ini ni ni nyonya alu alu jauh, ten ten biara tatar misatata. Tapi jauh tu gua mah mien nagaun mien ligaun swede ya thadi ne ubah mah biri. Ya thadi mien nagaun swede itu balu ama. Di mien nagaun ni ni bi orang dua balu ama. Tegaun kan ni le tegaun mien ne zum balu ama. No ni le tegaun gua ni nantu. Ero mien ne tegaun gua zatyo ne ne tatan tapa. Ni ni bi bi swede itu balu bulu le. Bahama lupa malu ro. เออเออคาร์เรจ้าจ้าเมย์ยะท้าอุกันเนี่ยสีเราตัวไหนนั่นลูกเบ้เออดีใจเมย์ดีตัดรามมิสซาดาเนาะสีสีเราได้ดีนี่เนี่ยเนาะลูกเราเนี่ยวิส่วนตัวเจ้าจ้าผิวเสียมาลูดอกบุปผาเออดีเจ้าจ้ามาผิวอะไรตัวบุปเออุปิคาลูตัวเนี่ยเบียเนาะเออดีอุปิคาก็ชารุสีเนาะสีดีมาเชียนวาร์เรกว่าวีรนางามยูเทก้าอุปิคาหูเปียรามาหูบุ เนาะเอริวีรนาคะอุปิขาพิโรมหกุที่อุปิขาก็เจ้าจามเนาะเจ้าจ้าสู้ยิ่งมุ่งมั่นชีพเนี่ยเอร่าสิ่งกุญญ์ว่าองค์ที่ญญ์องค์ท่านในเนี่ยตัวโกเอร่าตัตรามิสตาดาโคเรียชารุอิงเกลิโดดีเบปีโรอีควอนนัมเบตีเราชารุตัวเนี่ยเนาะเอร่าอีควอนนัมเบตี of the mindเอร่าอีควอนนัมเบตีสุราเอร่าตะคาร์เรสิ่งกุมัตตุงลูกองค์ท่าเรตัวโกเบ No, dekat cawsa dahinji, liri balau be pemien kalla di cawsa dahinji, mayin mayain dalu be. Ero syaru siku lewe, no logran dia ariga, amien syaru mayaikan di bare. No, ero logran dia sebaza ti jama bobya, ya to ayat to, tak kali no syaru labo a labo, layame lamyare kasih de. Ha, pounding biswiri myare kasih, memasihre kasih de. Sinye reka, sinye me, chana reka le, chana me, keye khaya reka le, keye khaya me, chimon khaya le, chimon ya re. Phaya dhamma malupu, no di logran di aare. Phaya dhamma malupu zhe insya rugaro, no da belu bama. Ero eri logran di aare, palau bela la, sik matung lua. No, ero kogu chimon ne, ha ko Allah labari ya re, sipa ye tete, ma miau ne, te ya. No, ero miau te duare zhe insya da, kwa tung lua duare da bobe. Ero belu senam, oh dah kangkang ye cuba. No ngaji kudo kangli kau ni lo ngaku la la bali jalan itu apa be. Ero si ano di yaduli tetua apa be. Dah me dari amieti mama hubu. Ero lupian senam biro.
เออดาเนี่ยกูอ่ะถองรอวิจารณ์มาผิดอ๋องกูทิ้งน่ะบ่เปียฮ้อกูนึกอ่ะหลุจุ๊กจะตัวดิส่วนเลยเว้ยเนาะจุ๊กจะอ๋องะกรรมกองหลุดาจุ๊กจะตัวดาบ่เว้ยงะกรรมกองงะจู้ซ้าไล่ได้คาจาเนาะเปลี่ยนกองมาบ่ตะโลกูอ่ะณรงท้าနိုင်น่ะบ่เปียณรงท้วยနိုင်น่ะเออดีตัตตระมิสสัตตะดากูงะหลุเนาะบะโลฉินเนี่ยเว้ยตุ้ยๆสึกกะไม่ซินเยอ๋องวนแล้วไม่เหมี่ยวอ๋องเนาะเออสึกกูใหญ่อ๋องทิ้งน่ะเนี่ยตะบ
Kerunaga terawa sinyer terawa tu ini syaru tanajin nara dabo. Mudita garo chanda terawa tu ini syaru hamyau dabo. Eri aku biore tatra misata daga eri kerunah mudita nakuye alima nira dabo rebya. No gua sinyer terawa tu ini lebe. Tanajin nara dabo pitwa ini sikanene tu subtwa dabo pite. No, chanda ada dua tuh, wamyau dua ini, sekarang ini cua ada dua pilih. Era, itu lu mampir, ni yang tara. Kek, sini ada dua tuh, belum nalom tuh mana? Tapi tata kama taka. Oh, tarwari tu luthare kandai gua kanya arabe. No, dulu makau nari luthalu dulu sini ni arabe. Dulu nalom tuh lain dekha, sek ni dua arabo ya. Era, chanda ada dua tuh ini, dah le tapi tata kama taka. Oh, tuh aku tu kamu kau ni kanya. Tadua, no, kongju kanzala itu abe, ero, edlu nalung tuen da, da, tataram misat da da apa, ke kongbi, syaru abga samena cawsakunet tadia baikli cidua, si siri tadi nyai ini tuvo ba kole, patadi, si siri tadi poba tuella ni tuvo lahuta, si siri tadi nunya pio biang ni tuvo muduta, si siri tadi gudu kongmu ma kongmu kanya ni tuvo Kami nyata, sesiapa ini apa nasa kembar atau pondi zua lila tar itu boh, pagu nyata, sesiapa ini pemas zua pijen itu boh, uzukatar area, no di tiari alu ngamak awmula, tika awna boh biar, dahyo siaru kudo kau muda luni mesuye, no kudo sesi pijen leka, di sesiapa ini amiensina, amiensina kajar atau siaru ga, no guna lu mampir mampu. Tak jauh nubio naini, no, gua mau udah buat dia. Di kau ni dia dia, prima dah, sika chana. Atu lebih seru airi, tamatha wibadana, sudeka. No, di kudo sijia, thaka thaka, pelarai di kau ni ati aji lara. Aji lara kajar orang, no seru wibadana, sune luri. Ha, lahuda, pola airi, padadi. Tuku sijau gua nyi, biro chana le buat dia. Lahuda, zulal pola rawe. Lanshau yang berdekade jamnya nama tiada lu kanzaya ramyo, emadan chandaun lu biru sikit di bawah ke kami, syarun neneri setwalai, zaman acau sesi, wiradi sikit tumbar, wiradi soa shangjin jenlu adi be ya bare, ero syarun na awam mema ba, tuzi ay tiari gu shangjin zire sikit di pibare, tamawasa. Tama sura kaungzwa wasa sura saka Numa upyo suje, kaungzwa upyo suje Ero kaungne saka guta tama wasa lu khobare Ke eri kaungne saka kaungne upyo suje nga bilu upyo amale Ate mwewan jau ne ma sessa be wazi duzyai liwa gu shang chin chin dabo sura Wazi duzyai liwa gara tija bare no Wazi duzai so, wazi so, nungne curun nainde duzai makamu, no makamu limyo. Erari kan nau bayi maro saru lama ba. Tapi me dalau do saru garo, no ti bi pih pih ama bol. Ero wazi duzai liba ga, aw mas saru pita bare, hu aw song bayi ma bare. No wazi duzai liba sura muda wara mamane zaga piore. Piduna waza gongchore zaga piore. No era chicken ni luri dia ni dia, atimnya mabi lor. No era, terus dia ni dia, eri kuga cici ni lah kue doa. No di dah gongchor lah. Pruda waza jandan seyi tingtua ni zaga piore. Tampan pelaba cuma si timpin ni zaga piore. Era anlaba tanlaba suvirobia. No seharu hujang di jang di cakio ni lah era kah tampan pelaba tema papa de. Eri wazi duzai liba gu shangjian ada tamawasa cipari. Nau dekah naman ni kata mangkamanta, no kaunzu apulu jembe tamakamanta ada.
Rồi đi mà ra xa rồi, tên mươi văn dâu này mà sắc xa bê, cái gì đủ dạy tông bà gồ xong chinh chinh nó bó. Sáng nhận là cháu xa gồ mà cái gì đủ dạy tông bà bì thả bà đế. Bà nà tì bà đá, tự bà tạ tạ đế, á đì nà đà nà tự bà ưu xa khô đế. Cà mì tù mì xa xa ra tự bà tạ mì à phát xì đế. Nó ế đi tông nhô gồ xong đá. Tạ mưu mưu nè chung là đế. Chung là đế xuyên là ế ra gồ gà mà lúc bè nè xong tòa yên, ế ra tạm mà cầm ăn đáp chết đế, lúc khô bà đế. No, ero, sao xong yêu nè gù gù chết nè. Uma sao chen kite, qua six sovra qua tachin, ha, ngamatapu. No, tu gu nga chanda, on toa lai me qua ta li qua. Chingu matapen nè ta li qua, no, ta tu lai de chima. Gu do sĩ tê gri tinh chi chết nè. No, qua sĩ ma so bu so đe đô ta ma pia ngu tay nè ngre a gu ma gu do sĩ chen nè bi. No, bi lo da ga ti kan nè quê lo de sa da gu do sĩ mu bla gunga. Tí khăn khuyên đốt là át đốt áp chế bí đi. Chế bí xuyên, ta sẽ là cụ đồ sĩ phía đốt áp. Bí đó, tu gu chán đá bá dì, dù mít đá đá bó bá đá bán đá gu. Ta cháu, nó sẽ là gà đá rì gu xong lấy nảy nế xuyên mê cụ đồ sĩ phía phía đá bê. Bí đó đá khá, sẽ là nâm mát đông á tâm á dì vã. Ở tên mùi văn cháu nè sát sá bí đó, vô dì dù cháy lì bá, gà yá dù cháy đông bá xong chên đá. Nó, ờ, sẽ là gà gông gà lù dì yong nế. Sì yong nè khá cháy, kú gà, nó kú gà, nè nè, múc dà sà gà lì bà yên, bú bí rò yong tát, yong yà, bú yong yà nè bà. Nó, ờ rò kú gà, hà, dà gà rò, kú vè rà rà gà rò, nè nè lì vè bì mè ngà, dì chì chì vè rà bà. Dà gà lì, nó, dà yên tài nà kú bì lì dà bà, dà sù rò, ờ rò, kú gà bíu lì dò, bú rò yong yà rà bò lì, yong yà bì mè, ờ rà sì nó, sà rù tàm à zì wà mà phép bù. Nó, kàng zò tè mùi wàn chóng mà phép bù, kú lì nhà bì rò lù tà. Di tay mê gua nó đi, ô a lì đi, nên a cú đi, tin đao đi, nên a gua cú đi, kai tân đi, nên a cú đi, mẹ tò yara bó. Yabi mê era tama a ziwa mê pipu, mê sa ziwa bê pipa. Ero, yên khan a pido, edi, wuzi duzi, kaya duzi, xiang chin bido, siadu at them, we want young loa mê, devia. No? Ero, siadu edi tama a ziwa mê, no paya, hotara, si do, si di re, de ku garo. Siaru, eri a young way looked at karma. No, a miago andre puke, pisi nam you, erago, no qua shanti amedevia. Eri nam you a bales and lenne kayandi. Lenne kayanga, ludigo andre punine, tarwari andre punine, so da young way jemaloa. A sik, no, a sikale, go a tarwari, duka pinine, a young way maloa. No, piro, muya siwa. Eri muya siwa ne ayat diza muya siwa. Ero ayat diza muya siwa le da tarwari no tarwari gu muya si le bare suro da le apyeshi le. Piro teshi tarisan le. Teshi tarisan ma chetdi bheri gua da no dumya hincha sabo gua dwa yong le suyin da le kumsi ma le apyeshi le bia. Piro lu gong gura. Ero phaya ga eri greya pyo ra re no lu gung ku ra ku era da amna am chi ji re su ro de lo tamat tha ra ba aku le ve aku a ta ka ba lu ma ko lu gung ku ra de a phit ni da bya ke kaung mi era so yin no sa ro da wiriti si de tei tong ba di sa ro mekin shit ba ma tila mekin tong ba lo na me ya ba de ero amman pye di no di wiriti si de tei tong ba long pi song ko sa ro ba lo a ma le lo mi yin Era duzai seva shong na babe. Duzai seva shong de suinagale nava di la saudi dabe. To nava di la saudi lai yeme, di viriti siri de tumba ne pizum va jem pipa. Now samyana chose kumaro, appa minya siri de naba lu pibari. Appa minya suraga, akata machide de bogu, appa minya lu korebia. No akata machine, no limit poli, limit machine usure de bog. Era Kesiaru guruna mudi dalih palai bau guruna dukhita tarwa pinya ayungju ye tanajena jendabo mudi da dukhita tarwa pinya ayungju ye wamyau jendabo ero sozoga siaru diga piogere no a dota gu mitta lu siaru pioge bari tadra misata dagu upika lu pioge re. Ero dinapane aku kruna mudita paung bido
อัปปมิญญาลีบาลุตะลุเลยตัมมัตปาเนาะอัปปมิญญาซออคัตตมะชิสุเรตะบอบะลุเลยฮ้อชารุมิตรตาปู่เดะคะกุงกะตามิตรเนาะมิตรตาปู่เดะคะมาลุตะหยอกแท้เนาะปกโกตะอู้แท้อายุอยู่ปิ๊ดก็มิตรตาปู่ลุยะกุอมีเนาะอะร่อมิขินฉันตาบาซีมิขินฉันตาบาซีก็มิตรตาปู่ลุยะกุเสียอายุอยู่ปิ๊ดเนาะเสียตะมาฉันตาบาซีฉันตาบาซี ကိုယ့်ရဲ့ရန်သူအဲ့တော့ရန်သူကသူ့တပြည့်မေတ္တာပို့ရတယ်ဗျဟုတ်လို့ပို့လိုက်မှသူကလည်းကို့ပေါ်မှာတခါတည်းမိတ်ဆွေပြန်ဖြစ်သွားမှာကိုကတကယ်ပို့နိုင်တယ်ဆိုကိုတကယ်မေတ္တာထားနိုင်တယ်ဆိုရင်သူမေတ္တာပြန်ထားတာပဲဗျအဲ့တော့ဆရာကတော့မေတ္တာနော်ဒီမေတ္တာနဲ့တစ္ဆာအဖွဲ့ဆိုတဲ့ဇာဥမှာတော့ဆရာတော့ဒါတွေဒါတရကတွေအများကြီးနဲ့ဆရာရေးပြထားပါတယ်နော်အဲ့တော့ဆရာတို့မေတ္တာပ
င်းကြပါစေဆိုတော့အဲ့ဒါဆရာတို့အကတ္တမရှိခေါ်တာပဲနော်အတန္တတရဝါဒီချမ်းသာပါစေဆိုတော့အဲ့ဒါအကတ္တမရှိတဲ့တရဝါဒီချမ်းသာပါစေလို့နှလုံးသားဒါတော့သူအပ္ပမညာလို့ခေါ်တယ်ဆရာတို့မေတ္တာပို့တယ်လို့ပဲကရုဏာပွားလို့ရတယ်နော်ကရုဏာပွားတဲ့ခါကျရင်တရဝအနန္တတရဝါဒီနော်ဆင်းရဲခြင်းမှလွတ်မြောက်ပါစေဒုက္ခမုတ်ဆန်းသူဆင်းရဲဒုက္ခမှလွတ်မြောက်ပါစေဆိုပြီးတော့အဲ့လိုနှလုံးသွင်းတာဒါကရုဏာပွားတယ်လို့ခေါ်တယ်အလားတူပဲမုဒိတာလည်းပွားလို့ရတယ်မုဒိတာကြတော့ချမ်းသာတဲ့တဘာအယူယူပြီးတော့သူတို့ရထားပြီးတဲ့စီးစိမ်ဥစ္စာတွေတည်မြဲပါစေလို့နှလုံးသွင်းတယ်နော်ယထာလတ္တတံပတိတောမိမိတို့ရထားပြီးတဲ့စီးစိမ်ဥစ္စာတွေဒါအရှိတာရှိစွာနော်တည်မြဲပါစေလို့တလို့နှလုံးသွင်းတာဟောဆရာတို့ဒီတတ္တရမစ္စတတဥပိ္ခာဥပိ္ခာနှလုံးသွင်းတာစိုးစိုးကပြောတဲ့အတိုင်းပဲတပ္ပိတတ္တကမ္မတကသရဝါရီအလုံးကိုလှုပ်ထားတဲ့ကံသာလင်ကိုပိုင်ဥစ္စာရှိကြတယ်ဆိုတာတို့နှလုံးသွင်းတယ်ဗျာဒါတော့တို့အပ္ပမညာ၄ပါးအဲ့ဒါလို့ဒီ၄ပါးနှလုံးသွင်းနေတဘာဘာပေါ့ဗျာနှလုံးသွင်းနေတယ်ဆိုရင်အဲ့ဒါဗျာမာရီနေတဲ့နေထိုင်ကြီးနဲ့နေနေတယ်တဲ့အင်မနာမြတ်တဲ့နေထိုင်ကြီးဖြစ်တဲ့အတွက်ကြောင့်ဗြဟ္မဝိဟာရ၄ပါးလို့လည်းခေါ်တယ်ဗြဟ္မစုတရား၄ပါးလို့လည်းခေါ်တယ်ဗျာဒီ၄ပါးတော့တယောက်ဆရာတို့ကမေတ္တာကရုဏာမုဒိတာဥပိ္ပခအဲ့ဒါအပ္ပမညာ၄ပါးသို့မဟုတ်เนาะဒီဗြဟ္မစုတရား၄ပါးသို့မဟုတ်ဗြဟ္မဝိဟာရ၄ပါးလို့ခေါ်ပါတယ်ကဲနောက်ဆုံးစိတသိက်ရောက်ပါပြီ80ကတော့ပဉ္စိန္ဒြိစိတသိက်ဖြစ်ပါတယ်အဲ့တော့ပဉ္စိန္ဒြိကိုဆရာတော်အောက်မှာနည်းနည်းပုတ်ခွဲပြထားပါတယ်ပညာအိန္ဒြိယအိန္ဒြိနဲ့အိန္ဒြိယအဓိပ္ပာယ်တူပါတယ်ပညာကအာယုံရဲ့အမှန်တဘောကိုထိုးထွင်း၍သိခြင်းတို့အဓိပ္ပာယ်ရတယ်အိန္ဒြိယကအစိုးရတဲ့တဘောကိုအိန္ဒြိယလို့ခေါ်ပါတယ်ဒါကြောင့်ပေါင်းလိုက်တော့အဓိပ္ပာယ်ပြီးထတာအာယုံဤအမှန်တဘောကိုထိုးထွင်း၍သိမှုကိစ္စမှာအစိုးရတဲ့တဘောအဲ့ဒါပဉ္စိန္ဒြိစိတသိက်နောက်အောက်မှာဆရာတို့ဆက်ရေးထားတာဤစိတသိက်ကိုပညာစိတသိက်လို့လည်းခေါ်ပါတယ်မောဟရဲ့စကျင်ဘက်ဖြစ်လို့အမောဟလို့လည်းခေါ်တယ်အဝိဇ္ဇာအမိုက်မောင်ကိုပေခွာတတ်တဲ့အတွက်ဝိဇ္ဇာလို့လည်းခေါ်တယ်အဲ့ဒီညမှာမောဟကအမိုက်မှောင်ဝိဇ္ဇာနော်အမိုက်မှောင်အဝိဇ္ဇာလို့ခေါ်တယ်အဲ့တော့ပညာကိုအဲ့ဒီမောဟအမိုက်မှောင်ဖယ်နိုင်တဲ့အတွက်သူဝိဇ္ဇာလို့လည်းသူတို့ခေါ်ပါတယ်ပြီးတော့အဲ့ဒီပညာနော်ပညာဆိုတာဘာကိုပြောတယ်လဲဆိုအောက်မှာတခါပြထားတာယုံနံတို့ရဲ့အနိစ္စဒုက္ခအနတ္တသဘောကိုသိခြင်းကံကံအကျိုးသဘောကိုသိနာလေခြင်းအရိယာတစ္ဆာလေးပါးနဲ့ပရိစ္ဆသမုပ္ပါဒ်သဘောတို့ကိုသိမြင်ခြင်းတို့ဟာပညာဖြစ်ပါလေဒါကြောင့်နော်ဆရာတို့တက္ကသိုလ်ဒီမှာသွားပြီးတော့စီးပူးတဲ့ပညာလောကီပညာလို့ဆရာတို့ခေါ်ပါတယ်နော်အဲဒီလောကီပညာလို့ဆရာတို့ခေါ်ပေမဲ့ဖျားပြောတဲ့ပညာမျိုးတော့မဟုတ်ဘူးနော်အဲ့ဒါဘဟုတုတ္တအစစ်လောက်ပဲရှိတယ်တုတ္တပညာဆရာတို့သူတော်ကောင်းเนาะသူတော်ကောင်းတရား9ပါးမှာဆရာတို့ဒီ၄ပါးပါတယ်ဆိုတော့ပြောတဒါတတိဟီရီဩတ္တပပြီးတော့ဘာထည့်ရမလဲဆိုရင်ဝီရိယထည့်ရမယ်ဒ
tutta pinya li te la era turo gaundia conaba pietuarabe. No, we real gaunga. Pido charo turo gong upsa conaba lu piore kajae. Trua ba yules in the da eri no. The dina we riasa. Tila ne saga dwa yure. Tila ne saga sura dana bobia. Ero the dae tila saga. Tutta pinya. Hiro, hiri, odapa. Tutta pinya, eri, tutta, bududa, ale, dale, no, da, turogong, diada, turogong, usalo, tamma pare. Kaune, bududa, di, bobia, a joshi, si, de, bududa, di. No, dayo, eri, sharu, tekaduri, ma, tuku, sharu, sibu, nide, di, pinya, dulu, sharu, koreha, alungar, era, bududa, sima, beshi. Paya, de, ke, pinya, lu, piora, garo. Eri paramatiari u two twin me nine atiku piora. No eri atiku piore dao sara ubidama lila rama deke pinya saru lila ne the bobe. No da the gate pinya ya on saru lila ne the bomba nale tuta mayanya bobia. Dali ya bi saru deke tia atu. Eri tia atuma pinya wa sisi saru meet in nine. Now, so much cigaro, Saruga, no pinya, Erima, Pira, Matama, Diti Pinya, Lizzy Pivari. Tigaro, Kamata, Kamata Kata, Tama Diti, Kankaiju Nale, no Eraga, Paramasi, Pienduga, Zana, Tama Diti, Zanya Duaro, Siapiore, Gunga, Ashishi Dango, Mienlarago, Ashishi Dang Timienlara, Era Dudiasi, Tata, Pinya, yes, Dudiasi. Now, Tadia Siga, we put an apinya. We put an ajara, Junanya, the body, but what it did. Eri Titila, the pinya, era, we put an yansin, says it, so era pinya, says it. Piroma, Menyan Punyanga, Rodwan, Tissa, Liva, who two twenty. No, Tissa, Liva, the 220, era, Mizum Pinya. Eri, a Mizum Pinyane, Kunga Agudu, Sisi, Akumpe Naina. The pinya, Emadan, swanted, swanted, so may pinya. No, Saru Kudu Tiama Tita Dadiagaro, Gonsang Lusaro Tamapare, Tua Usong Diabo, Ya Tada. Tabi me eri a temia zungaro pinyabe. No, now song Agudu Siri, Pavido da Nipan Chanda, Tipi Nine Pinya, Tube Chipa. Gedinido Saru Agudu Siri, Piolo Pido Babi. Ero Manapanga Jaye, no Saruga. Eri Agudu Siddhi Adidiga Be Sejima Shene Sura Sharu Manapam Yobame. No, Eri Timbi the Lauto. No, Mami Ono Nene Chusa Biram Pajaba, Pajaba, Kesharu, Piashiku Miawi Jaya Imaya Dhamma Nu Dhamma Badi Patiya Bodham Buzemi. Imaya dhammanu dhamma pati patiya dhammam buzemi Imaya dhammanu dhamma pati patiya tangam buzemi Imaya dhammanu dhamma pati patiya ilokutratiya kuva alyodo Chivo Padipapi, Bodham Yaswa Piago, Dhammam Diado Miago, Tangam Tangado Miago, Puzemi Puzova I Ashimaya, Ido Puya Miapo Nyago, Jita Miga, Miamo Tahu. Maga Juda Jizu Ashen Mwemi Kene Pakendu Ayanya Bazi Amyawe Madwe Nisa Ikaya Go Zawda Bida Go Zawna Le Malasiya Ewe Nga I Meita Swinya Sayadama Obagasa Yama Yaza Diva Yaka Einda Bhumma Gadana Atuma Yue Amya Punya Kudala Go Yaja Pazi Amya Wei
Tapi tatta tatta wahu nana loka ananda dwem mabya singa tatta wata bongo wane vinyana titi tishi konaba miyazwa lounzong bongdong zete chepje tamya viniya a amya kudo piwe loi Kudala mya punya ko amya yaja di pisido vadundari imi pandu tila tule tati amu tizido alum jaja damya amya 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 yura muja bagunga Amya, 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 Yura Mujabha Gonglong.